Alo, mình là bao. Thì đi chào nhau là tống dây anh đi. Cho nên nhà bài lại xử lý xả bảo bí. Alo, mình là bao. Nếu phiền chào nhau là tống dây tây anh đi mà. Như ta nhìn như số nhà là chú chế nhà chất khu của chế nhà vũ trì bài xử lý đó. Chế nhà thả bảo đấy. Nếu phiền chào nhau là tống dây tây anh đi nhé đi. ใช่ไหนใช่ไหมเนาะยามาสันนิษฐานใช่ไหมมาทุกจีนยาเจ็ดคู่กูทุกจีนยาเจ็ดคู่กูทุกอย่างจีนยาไม่รู้เยอะไปเลยเสียสิ่งเสนอเสียนาเสียเสนอช่วงนี้ในเฟดเรดิมูกิสิปีนอสุติสาวีด้วยทุกคนเลือกด้วยตอนหลังนี้จ้าโต ไต้หวันวันนี้จ้าตัวพ่อแม่ยี่ปู่ตัวพ่อท้าเจ็ดที่เจ็ดทุกอย่างจีนยาตอนมีพี่เจ้าชุดเดียร์ที่พี่จีนยาเจ้หรือตอนนี้อาทิตย์มายี่มันเจ็บปานไหนพี่ตัวเสียนาชิสเนี่ยลงส่งช่วงนี้เฟดเรดิมูกุสีนั่งกันตัวเจ็ดที่สาวยี่ตัวอ่ะตุลกาเลือดตัวยี่ตอนนั้นไต้หวันวันนี้จ้าตัวพ่อแม่ยี่ปู่ตัวพ่อท้าเจ็ดที่เจ็ดก็ทุกอย่างมีพี่บาดีเจ้าหน้าวิลาตงจะเจียนี่ปู่ตัวนี่มีมาสันนั่งจีอ๋อมันได้สั่งจีนั่นน
အပါဝင်ထုတ်ပြန်ကြေညာချက်တွင်ပါဝင်သည့်အဖွဲ့အစည်းအသီးသီး၏ website facebook telegram စသည့် social media platform သီးသီးတွင်ထုတ်ပြန်ကြေညာသွားပြီဖြစ်ပါကြောင်းပြည်သူလူထုနှင့်သတင်းမီဒီယာများသို့လေးစားစွာအကြံဉာဏ်သိပေးရပါသည်ဒါ NUG ရဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့တရားဝင် website မှာတင်ထားတာပါအဲ့တော့ဒီညလေးအိပ်ပြီးသွားရင်မနေ့ကျရင်မနေ့ရှင်းနိုင်မှာကြည်ညာတော့တော့တော်လိုင်းမှာပါဝင်နေကြတဲ့မိဖက်ညီကောင်တော်မအသီးသီးရဲ့ဘုံတဖော်တော်ရက်တီချက်ကိုတပြိုင်နဲ့ထဲကြည်ညာပါညီကောင်များခင်ဗျာကျွန်တော်အမြဲတမ်းပြောနေတဲ့စကားတစ်ခုရှိပါတယ်ကျွန်တော်တို့ဒီ all in one မှာတူတယောက်တည်းချီတက်နေတာမဟုတ်ပါဘူးအဲကြောင့်အဲ့ဒီဥစ္စာကိုသိကြစေမင်းဘုံတော်ရာကြီးညာချက်တစ်ခုထွက်လာတော့မှာဆိုတာကြီးနိုင်ပြီးသွားပြီးအစင်းသိရှိနေပြီးအုံညလည်းရောက်နေပြီးမကြခင်ကြီးညာတော့မှာနိုင်ပိုင်းအတွင်းမှာကြီးညာတော့မှာအဲ့တော့ကြီးညာချက်ကိုဆိုကျွန်တော်တို့အားစားအားလုံးစောင့်ပြီးနားထောင်ကြည့်ကြတာဒါမဲ့ဘလို့ပဲဖြစ်ဖြစ်ဒါဟာကောင်းတဲ့ရင်ပဲဖြစ်မှာပါအဲ့တော့ဖက်ဒရယ်ဒီမိုကရေစီနိုင်ငံကိုတည်ဆောက်ဖို့အတွက်ဘုံတော်ရာကြေညာချက်တွေပါလူခက်ခဲတဲ့ကာလမှာလူခက်ခဲတဲ့ဖြတ်တန်းမှုတွေကြားမှာလူခက်ခဲတဲ့သောရာကြီးရဲ့ချက်တွေမတူတဲ့ကြားထဲမှာကျွန်တော်တို့တွေဟာဒီလိုညီနိုင်ကြီးညာချက်တွေထုတ်နိုင်တာဟာအားလုံးရဲ့ဘုံအကျိုးစီးပွားအတွက်ပါပဲအဲ့တော့ဘုံအကျိုးစီးပွားတူတာကိုဆုလုပ်တဲ့သဘောပါပဲအဲ့ဒီဘုံအကျိုးစီးပွားတူတာကိုဆုလုပ်နေရတယ်ဘုံအကျိုးစီးပွားရဲ့ရန်သူဆိုတာရှိလာပါကျွန်တော်တို့မြန်မာစကားပုံမှာရှိပါတယ်တယောက်နဲ့ပြဿနာတက်တာမလွန်သေးဘူးနှစ်ယောက်နဲ့ပြဿနာတက်တာလည်းမလွန်သေးဘူးသုံးယောက်နဲ့ပြဿနာတက်ရင်တော့လည်းစဉ်းစားစရာရှိလာပြီရှိသမျှလူတွေနဲ့ပြဿနာတက်ရင်တော့တကူကတော့လွယ်နေပြီမာဝါဘီအဲ့တော့အားလုံးနဲ့ပြဿနာတက်နေတာအဲ့တော့ရပုံရံသူတူသွားတာကရီမတီဘူးစေတနာမပါဘူးဒီချက်တွေဟာအားလုံးနဲ့ပြဿနာတက်စီတာအနိုင်ထက်ကြင်ကြံတယ်အဲ့တော့ဒီချက်တွေကအများလုံးနဲ့အများနဲ့ရံပြုတ်ကုန်တာ
ဲ့ဒါအပြင်အဲ့ဒီအများနဲ့ရင်ဖြစ်ပြီးအဲ့ဒီအများကိုလည်းအချင်းချင်းမတည့်အောင်သူခွဲထားနိုင်တယ်အဲ့ဒီအချက်ကနေသူတို့တွေကရှင်းတာမှုစူးစမ်းနေတယ်ဒါပေမဲ့ဒီနေ့27ရာစုကြီးမှာကျွန်တော်တို့လူငယ်တွေကျွန်တော်တို့ဂျန်စီကလေးငယ်တွေကလူကြီးတွေကိုတရင်စကားပေးလိုက်တာလူကြီးတွေကိုနှုတ်နိုးလိုက်တဲ့အခါမှာလူကြီးတွေလည်းအခုလှုပ်နှုတ်ပြီးသားဖြစ်သွားတဲ့အခါမှာဒီအမားတွေကိုမြင်သွားပြီးကို့အချင်းချင်းရံဖြစ်ပြလေကို့အချင်းချင်းသဘောထားကွဲပြလေကိုယ့်ရဲ့ဘုံရံသူကကျေနပ်လေဆိုတဲ့အဲ့ဒီအသည့်တရားကိုအားလုံးသိရှိသွားပြီးကို့အချင်းချင်းစီလုံးပြမှကို့အချင်းချင်းရင်ချင်းကပ်အထာမလက်တွဲထားမှဘုံရံသူကိုချင်းချောက်နိုင်မယ်ဆိုတဲ့အသိတရားဟာအပြောတည်းမဟုတ်ပဲလက်တွေ့ဖြစ်အောင်လုပ်နေကြရတာအဲ့တော့အဲ့ဒီလက်တွေ့ကြအောင်လုပ်နေမှုကနေနည်းဖြင့်လာတော့မယ့်ဦးမနဲ့နိုင်ပိုင်းပေါ့မြန်မာစံတကြီးနည်းနဲ့၈နိုင်မှာအခုကညရောက်နေပြီပေါ့နော်မနဲ့၈နိုင်နိုင်ပိုင်းအတွင်းမှာကြီးညာမဲ့အဖွဲ့တွေအားလုံးသူတို့ရဲ့သက်ဆိုင်ရာ website တွေ facebook တွေ telegram တွေမှာတပြိုင်တည်းတည်းကြီးညာပါကြောကျင်လာတာသဘောထားရတာပြီးသားကြီးညာဖို့အချိန်ဆောင်နေတာအဲ့ဒါပါလေအခုကြီးညာချက်ထုတ်မယ်ဆိုတဲ့အချက်ကိုကျွန်တော်တို့ကဘယ်လိုခေါ်လဲမသိဘူးဘယ်လိုခေါ်တယ်လို့ကျွန်တော်တို့သုံးကြပါဘာသဘောတူညီချက်လို့ပြောမှာอ๋อได้มาเลยได้มานี่จะเราเปลี่ยนอ่ะพวกอ่ะเปลี่ยนนี่ก็เปลี่ยนมา30ตรงญาติเลยไอ้โทรศัพท์เนี่ยมาหูสุยเราก็มาคิดไล่มั้ยกูเออအဲ့ဒါကျွန်တော်နောက်ပြင်ပေးပါမယ်နော်အခုနေပြင်ခတ်တယ်ကျွန်တော်လည်းကွန်ပျူတာအရင်ကြီးမကြွမ်းဘူး E နဲ့မှားနေတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အော် 2 ဟုတ်ကဲ့ 2-3 ဖြစ်နေတယ် 2-4 ဖြစ်ရမယ်ဟုတ်ကဲ့ပါတွေ့သွားပါပြီအမ 2-4 ဖြစ်ရမယ်ကျွန်တော် 3 နဲ့နေတာ 4 ဖြစ်သွားတာ 4 နဲ့နေတာ 3 ဖြစ်သွားတာဟုတ်ကဲ့ပြင်လိုက်ပါမယ်အဲ့တော့2024ဖြစ်ရမှာနှစ်သက်ဆုံးလို့ရိုက်လိုက်တာအဲ့တော့အဲ့ဒါကဘာသဘောတူညီချက်လို့ကျွန်တော်တို့ကိုစားပြီးပြောကြမယ်နိုင်ငံရေးသဘောတူညီချက်အခုကြီးညာမဲ့ကြီးညာချက်ကနိုင်ငံရေးသဘောတူညီချက်ပဲလीအဲ့ဒါမျိုးကြီးညာချက်ကိုတစ်ဖက်ကစစ်အာဏာရှင်ကြီးကျွန်ပိုင်ရှင်ကြီးများကအယမ်းကြီးညာကြတယ်သူတို့ပြောနေတယ် NCA လीအဲ့ဒါမျိုးသူတို့ကလက်မှတ်ထိုးကြတယ်အဲ့ဒါမျိုးကြီးညာကြတယ်ပြီးမှသူတို့ကနေလှုပ်ချင်တာလှုပ်မှာအဲ့ဒါနိုင်ငံရေးသဘောတူညီချက်လीနိုင်ငံရေးရာကြီးညာချက်ပါအဲ့တော့ဘာဖြစ်နိုင်လဲဘယ်သူတွေပါလဲဆိုတာပေါ်ပေါ်တည်တည်ကြီးညာမှာဖြစ်မှာပေါ့ဘာတွေဆက်လုပ်မလဲဆိုတာပေါ်ပေါ်တည်တည်ကြီးညာမှာဖြစ်မှာပေါ့သူညှိနှိုင်းတိုင်ပင်ထားတဲ့ကိစ္စကိုဆက်သွားကြမှာပေါ့အဲ့တော့နိုင်ငံရေးသဘောတူညီချက်ရဖို့
ဒီလိုညှိနှိုင်းဆောင်ရွက်တဲ့လူယူသည်ရှင်ယူသည်ဖွဲ့စည်းကြည့်ဒီလိုပါတယ် organization တစ်ခုဖွဲ့တယ်ဒီလိုစုဆက်ဒီလိုညှိနှိုင်းဆောင်ရွက်မှုရှိတယ်ဆိုတာလူယူသည်ရှင်ယူသည်လူတွေမှပဲလုပ်လို့ရတာလူတိုင်းလုပ်လို့မရဘူးလေအဲ့တော့တချို့သောလူရည်သည်ရှိရည်သည်တွေကသူတို့ဘဝနဲ့ရှင်ပြီးပြည်တွင်းမှာကြံနေကြတာဒါပေမဲ့သူတို့ဒီလူရည်သည်ရှိရည်သည်ပဲတော်လိုက်ရွတ်တော့အသုံးမဝင်ဘူးမယုံဘူးပေါ့ဘာဖြစ်လို့လဲစစ်ကောင်စီအောက်မှာကြံခဲ့ရတာပေါ့စစ်ကောင်စီ ਨੇ ပြောရတာပေါ့အဲ့တော့အဲ့လူရည်ရဲ့စကားကိုအယုံရဘူးပေါ့အခုဆေးအောင်ကြီးနဲ့စစ်ကောင်စီနဲ့အတူတော်လှန်နေကြပြီးအတူတကွဘက်တူသွားတဲ့အခါကျမှအဲ့ဒီထဲမှာရှိတဲ့လူရွေသေးရွှေရွေသေးတွေဒီကိုကြည့်ပြီးတော့ဒီလိုမျိုးညှိနှိုင်းမှုတွေဆွေးနွေးမှုတွေလုပ်ရတာလေအဲ့တော့ကျွန်တော်တို့ခေတ်အဆက်ဆက်ကနားလည်မှုတွေနဲ့နေခဲ့ကြရတာနားလည်ပြီးခဲ့ကြတယ်နားလည်ပြီးခဲ့ကြတယ်နားလည်ပြီးခဲ့ကြတယ်အော်တို့တွေမလူလာမလွတ်လာတို့တွေမပြောခွင့်မရှိဆိုခွင့်မရှိအခက်အခဲတွေကြားထဲမှာဆိုတော့နားလည်ပြီးလိုက်ပါမှာလေဆိုပြီးတော့နားလည်ပြီးခဲ့ကြတယ်အဲ့လိုနားလည်ပြီးလေနားလည်ပြီးလေနားလည်ပြီးလေကျွန်တော်တို့ကအင်အားတွေချိနေတဲ့ချိနေသည်ချိနေတယ်ကျွန်တော်တို့များများနားလည်ပြီးလေကျွန်တော်တို့အင်အားများများချိနေလိမ့်မယ်ပြောချင်တာကကျွန်တော်တို့ဒီဆရာနာရှင်တွေရဲ့ဂျင်းထဲမှာအကြီးဝင်ခဲ့တာအဲ့လိုနားလည်ပေးဘူးဆရာနာရှင်အဲ့လိုနားလည်ပေးစေချင်တာအချင်းချင်းအဲ့လိုညှာပေးစေချင်တာအဲ့လိုနားလည်ပေးလိုက်ရင်သူအလက်အောက်မှာကြံခဲ့တဲ့လူများလာတာကိုလူတွေကနားလည်ပေးလေဒီဘက်ကတော်လှန်မဲ့အင်အားနဲ့လေဆရာနာရှင်တကူသွားလေပြောချင်တာက social punishment ကိုကျွန်တော်တို့မလုပ်ဘဲနဲ့နားလည်ပေးလိုက်လေဆရာနာရှင်ကအဲ့ဒီချက်ကိုအခွင့်အရေးယူပြီးသူ့လွတ်အောက်မှာနေတဲ့လူများလာလေတော်လှန်ရေးအင်အားချိနေလေအဲ့တော့တိုင်းပြည်မှာအကူရတဲ့လူယူသည်ရှိသည်တွေကိုကျွန်တော်တို့ကနားလည်ပေးတယ်။အော်သူခင်ဗျာအသက်ကြီးပါပြီလေသူခင်ဗျာမိသားစုတွေနဲ့လေမပြေလည်ရှာဘူးလေသူခင်ဗျာဆရာနာရှင်အောက်မှာမပြောရဲမဆိုရဲဖြစ်နေတာလေအဲ့တော့သူပြောတဲ့စကားတွေကသူရင်ထဲစကားမဟုတ်ပါဘူးလေနားလည်ပေးလိုက်ပါနားလည်ပေးလိုက်ပါဆန္ဒရှင်အောက်မှာပဲနေတာမှန်ပါတယ်ဆိုပြီးတော့ကျွန်တော်တို့နားလည်ပေးလိုက်လေကျွန်တော်တို့ဒေါ်လာရင်အင်အားနည်းလေဒေါ်လာရင်အင်အားနည်းလေဆန္ဒရှင်ကအင်အားတကူထွားလိမ့်မယ်အဲ့ဒါလည်း290ထိန်းတာကျွန်တော်တို့ရဲ့ social လူမှုရေးစဉ်းစားပုံတွေပေါ့ဒီနေ့ကျွန်တော်တို့ကအဲ့ဒါကိုလက်မခံတော့ဘူးဒီနေ့ကျွန်တော်တို့အများစုကအဲ့လိုနားလည်ပေးမှုတွေကိုငင်းပယ်ပြီးဒီလူတွေအားလုံးဟာလေဆရာနာရှင်နဲ့ဘလူပလဲလှုပ်တဲ့လူပဲကျွန်တော်သတ်မှတ်လိုက်တဲ့အခါမှာတကယ်တမ်းဒီလူတွေကဥဆောင်ပါဝင်ခြင်းနဲ့ဆိုရင်ပြက်ပြက်သားသားဆရာနာရှင်နဲ့ကြောခွဲလန်ခွဲပြီးရန်ငါပြက်ပြီးကျွန်တော်တို့ဘက်ကိုပြက်ပြက်သားသားအများနည်းသူဒုက္ခခံပြီးအ ਨੇ ဆုံးတော့နေဆက်မှာတရရနိုင်ငံမှာရွှေ့ပြောင်းနေထိုင်တာလုပ်ပြမှသာလေကျွန်တော်တို့လူဖြစ်သတ်မှတ်ပြီးအဲ့ဒီလူတွေထဲကနေလူရည်သေးရှင်သူများဥဆောင်ကဆွေးနွေးညှိနှိုင်းမှုတွေလုပ်မှသာလေနိုင်ငံရေးအရာယုံကြည်ချက်တွေဖြစ်လာပြီးအဲ့တော့ငကိုရဲကသူ့ရဲ့ငကိုလူရည်သေးရှင်သူပညာရှင်plus ဆရာနာရှင်နဲ့လမ်းခွဲခြင်းရန်ငါပြက်ခြင်းအဲ့နှစ်ခုနဲ့ပြည့်စုံတဲ့လူတွေဥဆောင်မှားသားလင်အားလုံးကယုံကြည်မှုတွေပူပွားလာပြီးအခုလိုနိုင်ငံရေးသဘောတူညီချက်ပုံကျင်ညာချက်တွေထွက်လာတာအရင်တော့တမ်းမတူအဲ့တော့
ဒါဒီနေ့ရအောင်ပွဲပဲအဲ့တော့အဲ့ဒီတော်လိုင်းကြီးဘက်မှာခဏတော့ကကျွန်တော်ရဲ့နားလည်မှုတွေသူရဲ့ကြွကျင်မှုတွေ plus ဆရာနာရှင်နဲ့လမ်းခွဲခြင်းပြတ်သားခြင်းကနေကျွန်တော်တို့ဘက်ကိုပြက်ပြက်သားသားထွက်ခွာလာပြီလက်နက်ကင်တော်လိုင်းကြီးကိုယုံကြည်ပါတယ်ထောက်ခံပါတယ်လက်နက်ကင်တော်လိုင်းမှုလမ်းစဉ်နဲ့သွားမယ်ဆိုပြီးထွက်လာတဲ့အဲ့ဒီလူတွေကမှလူရည်သေးရွှေသေးရှိတော်သူများကိုကနေဦးဆောင်ပြီးကိုယ်ပြပြအစိမ့်စိမ့်မမှာဖြစ်နေတယ်ကျွန်တော်တို့ရဲ့တော်လိုင်းရဲ့ညီကိုများကိုစူးစီးကအောက်ကျူကအကူညီတောင်းကစူးစီးမှုကနေထွက်လာတဲ့ကြီးညာချက်ပဲဖြစ်မှာအပြည့်လို့လေတစ်ချိန်လုံးကကျွန်တော်တို့ကနားလည်ပြီးခဲ့ကြရတယ်အကြောင်းကျွန်တော်ဒီစကားကိုပြောရလဲဆိုရင်ကျွန်တော်တို့နားလည်ပြီးခဲ့ကြတယ်ကျွန်တော်တို့ရဲ့အမျိုးသားခေါင်းဆောင်ကြီးကိုတိုင်တောင်နှုတ်ဆက်နေကြတယ်အမှန်တရားတွေမထွက်ပဲနဲ့ကျွန်တော်နားလည်ပြီးမှုနဲ့ဆရာနာရှင်နဲ့ပြည်လဲမဲ့ရံဘက်ကိုမဟုတ်ပဲမိဘက်ကိုတွင်မဲ့စကားတွေကိုပဲပြောခဲ့ရတဲ့အခါမှာကျွန်တော်စီအမှန်နဲ့ဝေးกว่าပြီဒုက္ခတွေရောက်ကြပြီအဲ့တော့အနာမသိခင်ကိုဗစ်ကာလကိုဗစ်ကာလအနာမသိခင်ရသာအစိုးရရဲ့နောက်ဆုံးနှစ်များပေါ့နော်နောက်ဆုံး၅နှစ်တာကာလတင်တယ်နော်အဲနောက်ဆုံးနှစ်ပေါ့2018 2019 2020နောက်ဆုံးပြောလို့မရတော့ဖြစ်ကုန်တယ်အဲ့ဒါဆရာနာရှင်အားသာချက်သူနဲ့အတူတူနေတဲ့လူကကျွန်တော်တို့ကဘလောက်ပဲသူတို့ကိုနားလည်ပြီးခဲ့ပြီးခဲ့ရင်ထဲကတစ်မျိုးပါးစပ်ကတစ်မျိုးပြောရတော့တာအဲ့တော့အဲ့ဒီပါးစပ်ကတစ်မျိုးပြောတဲ့ခါကျတော့ပြည်သူတွေကတကယ်ရင်ထဲကအမှန်တရားတွေသိခွင့်မရှိဘူးဖြစ်သွားတာအဲ့ဒါဟာဆရာနာရှင်ရဲ့လူလာချက်ပဲအဲ့ဒါဟာအဲ့ဒီအယက်သားဆိုးရကိုဥဆောင်ခဲ့တဲ့သူများအားလုံးပြောချင်တာကအဲ့ဒီအယက်သားဆိုးရမှာထဲထဲဝင်ဝင်လုပ်ခဲ့တာတယောက်တည်းမဟုတ်ဘူးလေလူတွေယာနဲ့ထောင်နဲ့ချီပြီးတော့သူတို့ကိုအကြံဉာဏ်ပေးတာရောသူတို့အဆိုးရဖွဲ့မှာပါခဲ့တဲ့လူအကုန်သိတယ်အပြင်မှာဖြစ်နေတာကတစ်မျိုးပြောနေတာကတစ်မျိုးလက်တွေ့အထဲမှာဖြစ်နေတာကတစ်မျိုးဒါပေမဲ့ reality ဖြစ်ရတာတမျိုးအဲ့တော့သုံးမျိုးသုံးစားကွဲကုန်တယ်အဲ့တော့ဘာညာနေရတာလीပြောလို့မရတာစကားအဲ့တော့ဒီဘက်ကဆရာနာရှင်များကိုလက်နက်ကတိုက်နေတယ်တိုင်းရင်သားတွေ ਨੇ ဘယ်လိုမှရင်ပတ်ခြင်းမထီတော့ကြည့်နေတာကတရားဝင်သတင်းစာတွေမှာမီဒီယာတွေမှာတရားဝင်ပြောရင်တော့ဆရာနာရှင်အကြိုက်ပဲပြောရတာဖြစ်တဲ့အတွက်တမျိုးဆရာနာမရှိတဲ့နောက်ွယ်မှာချစ်တိုင်းသားပြောတာနဲ့တမျိုးဆိုဘယ်တိုင်းသားကယုံရဲမှာအဲ့ဒီအကောင်းဆုံးရလက်က ICJ ကိုရောက်သွားခြင်းပဲအဲ့ဒီအကောင်းဆုံးအဖြစ်က ICG ကိုရောက်သွားတယ်မြေပြောကျင်တာတမျိုးလောက်ရတာတမျိုးဖြစ်ကုန်တယ်ဒါပေမဲ့တကယ်ဖြစ်နေတာတမျိုးအဲ့တော့ဖြစ်ကတသက်ထုတ်ပြောနေတာတသက်အချင်းချင်းဆွေးနေနေတာတသက်အကုန်လုံးကလွဲနေတယ်အခုမှသတင်းအမှန်မရှိတော့အဲ့တော့အဲ့ဒီအချက်ပေါ်မှာကြည့်ပြီးချက်တွေပဲဖြစ်ပြီးအုပ်စုတွေကွဲကုန်တာဗ
အဲ့တော့သူ့ fan ကို fan နဲ့သူ့ထောက်ခံသူနဲ့သူ့အုပ်စုအနောက်မှာသူပြောအမှန်အမှန်တရားလက်ရှိ reality ဖြစ်နေတာ ਨੇ အကုန်လွဲကုန်ပြီသူတို့နားလေပြီးခဲ့ကြတာနားလေပြီးခဲ့ကြတာဒါပေမဲ့လက်မခွဲခဲ့ဘူးလက်တွဲတာသူနဲ့လည်းအားလားရှင်တယ်အဲ့တော့နားလေပြီးကြသောခေါင်းဆောင်များနိုင်ငံရေးသမားများ plus လက်တွဲနေသောအာနာရှင်နဲ့အနေထားညီမြချင်းအဖြေရပါထွက်လေအမားတွေပဲထွက်လာတာနှုတ်ကညီပြမဖြစ်နေတယ်တကယ်ဖြစ်ရနဲ့လွဲကွာသောစကားများပဲအကုန်ထွက်လာတော့အဲ့တော့အဲ့ဒါကိုယုံကြည်တဲ့အားပေးထောက်ခံတဲ့လူတွေကလည်းအဲ့ဒီစကားများကိုယုံကြည်ပြီးအပြစ်မှထပ်ပြီးတော့ပြောဆိုငင်းကုန်ကြတဲ့အခါမှာတကယ် reality နဲ့ပိုးပြီးဝေးကုန်တာပြောချင်တာကအပန်တကယ်ဖြစ်နေတာနဲ့ဒီဘက်ကကျွန်တော်နားလည်ပြီးကြတော့ကျွန်တော်တို့သူတို့များကိုနားလည်မှုတွေပေးခဲ့ကြတော့အဲ့ဒီခေါင်းဆောင်များနိုင်ငံရေးသမားတွေရဲ့ plus ဆေးရနာရှင်ရဲ့ရက်တဲနေမှုညီမြချင်းအဖြေကားပါထွက်လာလေလက်ရှိနဲ့လွဲနေတဲ့ဇကားများအဲ့ဒီလွဲနေတဲ့ဇကားများဘာလို့ဆေးရနာရှင်နဲ့ပြေးလျောင်ဇကားကိုထိမ့်ပြောရတာလဲအဲကြောင့်နိုင်ငံရေးသုံးသက်သူများပြည်တွင်းကနေတတိုင်းပြီးနိုင်ငံရေးသုံးသက်နေတာပုံကူလေအဲ့တော့လွဲကူအဲလွဲကုန်တဲ့ခါကျအဲ့လွဲကုန်တဲ့စကားကိုသူ့ရဲ့နောက်မှာရှိတဲ့ fan တွေကပါအဲ့ဒီစကားပေါ်မှာထပ်ပြီးတော့ချဲ့ကားပြီးတော့ကျွန်တော်တို့ထပ်ပြီးတော့ညင်းကြခုန်ကြတဲ့ခါမှာအုပ်စုတွေထပ်ကွဲတဲ့ခါမှာတဖြည်းဖြည်းနဲ့လက်ရှိ reality နဲ့ဝေးကွာတဲ့ဝေးကွာပြီးကျွန်တော်နိုင်ငံကြီးကအားနေကုန်အဲ့ဒီအားနေချက်ကိုစစ်အာဏာရှင်ကကင်ထားတာအဲ့လိုမျိုးဖြစ်အောင်ဖန်တီးထားတာအဲ့ဒါနဲ့ကျွန်တော်တို့သူ့ကိုဘလုံးမမလှန်နိုင်တော့ဘူးတော်လိုက်အင်အားနေလာတာတကယ်လို့ပြမဲ့လူအားရနေလာတာပေါ့အဲ့ဒါကိုဖြောင်းပြန်လှန်ပြလိုက်တဲ့လူတွေကဒီနေ့ဂျန်စီးတွေပဲဂျန်စီးတွေကအဲ့ဒီဥစ္စာကိုဆွဲထုတ်လိုက်တဲ့အခါမှာအဲ့ဒီလူကြီးတွေကဟာဒါဆိုငါတို့ဘာထွက်လာရတော့မယ်ဆိုတော့ဆုံးဖြတ်ရဲတဲ့လူဆရာနာရှင်နဲ့ကြံခဲ့တဲ့လူအားလုံးဟာဆရာနာရှင်စနစ်ကိုတတ်ဆိုးရှေဖို့ပဲဖြစ်ခဲ့တာဘယ်လိုအကြောင်းပြချက်နဲ့ဖြစ်ဖြစ်ထွက်လာတဲ့လူမသားလေးသူတို့နဲ့ရန်ကပြက်ပြီးလက်ချင်းဆုပ်ပြီးရန်သူကိုရန်သူအဖြစ်သတ်မှတ်ပြီးထိတ်တဲ့ရင်ဆိုင်ရမယ်ဒါပေမဲ့အစ်ဒီကဖြတ်တန်းရမယ်ပေးဆက်မှုတွေရင်းနှီးမှုကတော့ဘယ်သူမှမလုပ်နိုင်ဘူးအဲ့ဒါမျိုးလှုပ်လာတဲ့လူများလာတဲ့အခါကျမှရေမှတ်ကြည့်တူသွားပြီအဲ့ဒီချိန်မှာအဲ့ဒီမှာရှိတဲ့ထင်ပေါ်ကျော်ကြားသောပြည်သူလေးစားရသောအယဉ်ချင်းနဲ့ပြည့်မီသောသူများ plus ဆရာနာရှင်နဲ့မပေါအောင်သူဒီခါကျတော့ဘယ်သူနဲ့သပောင်းမလဲကျွန်တော်တို့ရဲ့အမှန်တကယ်တိုက်နေတော့တိုင်းသားပြန်တဲ့သပောင်းမယ် plus ညီမချင်းပါထွက်မယ်မြေပြင်မှာအမှန်တကယ်ဖြစ်နေတာတဲ့နင်းနီးဆက်ဆက်စကားတွေထွက်လာမယ်အဲ့ဒီနင်းနီးဆက်စကားတွေထွက်လာတာဖြစ်တဲ့အတွက်အင်းနီးဆက်စကားကိုသူတို့ကိုယုံကြည်တဲ့လူကကျွန်တော်တို့ရဲ့ဆွေးနွေးမှုတွေကကျွန်တော်တို့ရဲ့သုံးသပ်မှုတွေကပုံမြန်ပုံမှန်လာတယ်မြေပြင်နဲ့နီးဆက်တယ်အဲ့တော့ညီမချင်းထုတ်တန်ခြင်းမတူဘူးဒီလူတွေပဲဒီလူတွေပဲဒါပေမဲ့ဒီလူတွေကတစ်ချက်အဲ့ဒီကနာတော့အဖေမောကြော်ကြားတော့ကျွန်တော်နားလည်မှုပေးတော့လူကြီးများအပေါင်းဆရာနာရှင်နဲ့လက်တွဲမှုဆိုရင်ညီမချင်းအဖြေရပါထွက်မယ်အမားတွေပဲထွက်မယ်စကားအမားတွေပဲထွက်မယ်ပြည်ပြင်းနဲ့အမှန်နဲ့ဝေးကွာတာတွေပဲထွက်မယ်ဒါကြောင့်အကုန်လုံးလွဲကုန်တာလွဲကုန်တော့အင်အားတွေကွဲကုန်တယ်အဲ့ဒါဆရာနာရှင်အသက်ဆရာနာရှင်အင်အားထွားမှုအခုကျွန်တော်တို့အဲ့ဒီတင်ပေါ်ကြော်ကြားတဲ့သူတွေပဲဥပမာ plus ကိုမင်းကိုနိုင်ကျွန်တော်နာမည်နဲ့ထောက်ပြမယ်ကိုမင်းကိုနိုင်ဆရာဇော်ဝေစုဒေါက်တာဆာဆာဦးလျမန်ရမုံဆန်ခေါဇာလျာခေါကျွန်တော်အဲ့ဒီချင်းကောင်းဆောင်ကြီးနာမည်ကိုအမြဲတမ်းလွဲမှာစုလို့ဦးအောင်မျိုးမင်းအန်ယူဂျီရဲ့ကောင်းဆောင်များတမရကြီးကျွတ်တော်ကြီးရအကုန်မျိုးတော့ဘုရားဝန်ကြီးတို့မန်းဝင်ခံတိုင်း plus ဆရာဘီရဲ့ခေါင်းဆောင်ကြီးသူတို့ဒီငကိုတော့ဆရာနာရှင်နဲ့ပေါင်းထားတဲ့အတွက်ညီမြချင်းပါထွက်လာလေဆရာနာရှင်အကြိုက်ဒေါ်ဆန်းစုကြီးပြောစီခြင်းသောစကားကပဲပြောတဲ့အခါကျတော့မြေပြင်နဲ့လွဲနေအဲ့တော့သူတို့စကားကိုယုံကြည်ပြီးတော့ we stand with လုပ်ခဲ့တဲ့လူတွေအကုန်လွဲကုန်အဲ့ဒီချိန်မှာနှစ်ဖက်ညီကြကုန်ကြတော့လုံးဝအမှန်တရားနဲ့လွဲသွားပြီးတော့နောက်ဆုံးနိုင်ငံတကာတရားရုံး ICJ ပါရောက်တော့လာဒီနေ့
အေးကျွန်တော်ကလည်းပြောတဲ့လူတွေပဲကိုမင်းကိုနိုင်ဆရာဇော်ဝေဆိုးဆရာဆာဆာဆရာဘေးဆက်ကောင်းဆောင်များအန်ယူဂျီရဝန်ကြီးများဦးအောင်မျိုးမင်း plus နောက်ကျွန်တော်တခြားလူပေါင်းတဲ့ပါတီကဆရာကြီးတွေတခြားနိုင်ငံရေးသမားတွေအပေါင်းဘယ်သူနဲ့တပေါင်းလဲ WLP တို့အားစားပါတယ်အရင်တော့သူတို့ကဆရာနာရှင်နဲ့ပြည်တွင်းရောက်သွားသူတို့လည်းအကုန်အလွဲတွေဖြစ်ကုန် WLP အပေါင်းမီဒီယာတွေDVB တို့မစ္စမာတို့အေယာဝတီတို့အကိုတို့ကအပြင်မှာနေတော့သူတို့အမှန်ဆေးရနာရှင်နဲ့တပောင်းလိုက်တဲ့ခါမှာသူတို့ထွက်တဲ့သတင်းတွေကလေဆေးရနာရှင်အကြိုက်သတင်းတွေဖြစ်လာပြီဒါကြောင့်လေ ICJ ရောက်သွားတာလေအဲ့တော့အဲ့ဒီလူတွေကအခုပြန်ထွက်လာတယ်ဒါပေမဲ့သူတို့ပောင်းလိုက်တဲ့အပောင်းကဘာတူလဲအမှန်တရားဘက်တော်သားတွေဖြစ်တဲ့ဆေးရနာရှင်ကိုတကယ်တိုက်မယ်ဆိုတဲ့အရှိကိုအရှိတိုင်းပြောတတ်ပြီအဲ့ဒါတည်းတပောင်းလိုက်တော့ညီမြချင်းပါအပြေထွက်လာတယ်။ညီမြချင်းအမှန်အမြေပြင်းနဲ့နှီးဆက်တော့အမှန်တရားများထွက်လာတယ်။အဲ့ဒီအတွက်ပါဖြစ်မယ်ပူပြီးအင်အားတောက်သွားတယ်။အိုရင်ကတောင်းသွားတဲ့တွေဒီနေ့ဒီကြီးညာချက်တွေထွက်လာတာ။ဒီနေ့ဒီအောင်ပွဲတွေရတာ။အဲ့တော့အဲ့ဒါကိုကျွန်တော်တို့ကဖော်မြူလာအနေနဲ့ equation ချလိုက်မယ်ဆိုရင်ဒါ research လုပ်တာပေါ့။သူစေတနာလုပ်တာပေါ့။ equation ချလာတယ်ဆိုရင်နကူတွေကကျွန်တော်တို့အပြောကျွန်တော်တို့ရဲ့ထင်ပေါ်ကြော်ကြားရသောလေးစားရသောတော်လိုက်ရေးမှာအခက်အဆက်ဆက်မှာပြည်သူတွေလေးစားရတဲ့အနစ်နာခံခဲ့ရတဲ့နိုင်ငံရေးသမားလူပုဂ္ဂိုလ်များထင်ပေါ်ကြော်ကြားသူများအပေါင်းစိတ်အာဏာရှင်ဆိုတော့ထွက်လာမယ်အဖြစ်သည်0ပဲအနှုတ်လက္ခဏာပဲထွက်မယ်အမှားတွေပဲပြောမယ်ရင်ထဲမှာတမျိုးပြောမယ်လူရှိသူရှိမှာတမျိုးပြောမယ်နောက်ွယ်ချင်ကပ်ပြီးကြိတ်ပြီးပြောမျိုးပြောမယ်ဥပမာကျွန်တော်တစ်ခုထောက်ပြမယ်အဲ့ဒီတော့ကထင်ပေါ်ကျော်ကြားတဲ့ခေါင်းဆောင်တယောက်ပါလန်ဒန်ကိုလာလေတယ်အဲ့တော့ရင်းကြကိစ္စတွေစဖြစ်နေပြီ2015 2016 2019လောက်ပုတ်တယ်အဲ့တော့သူအပေါ်မှာပြောနေတာကဒါကြီးကနိုင်ငံကြီးထောင်ချောက်ဖြစ်တယ်ဘာဖြစ်တယ်ရင်းကြဆိုတာမရှိဘူးနိုင်ငံတော်ကအတိအမှန်မပြုတ်ဘူးဘာညာသူပြောနေတယ်နောက်ကဲမှာတွေ့တော့အချင်းချင်းလက်တူပြောတယ်မရဘူးတိုက်ရတော့ပါပဲအဲ့တော့ဟာဘလို့ကြီးလဲဟုတ်တိုက်ရမှာတဲ့ဟာဘလို့အဲ့ဒါအပေါ်မှာပြောအဲ့လိုပြောလို့ဘယ်ဖြစ်မလဲတဲ့ပြည်ရင်းပြန်ရမှာလीသူတို့နဲ့ပေါင်းနေတာတဲ့ဒါကျွန်တော်အနည်းဆက်ဆုံးကိုငါတွေးနေတော့ပြောလိုက်တာထောက်ပြလိုက်တာဟာအဲ့လိုကြီးလားဒါပေမဲ့အဲ့ဒီလူတွေကယနေ့အထိတိုက်ရမယ်မှန်ပါတယ်ဆိုတော့ယနေ့အထိမပြောရသေးဘူးဘာလို့အထဲမှာပဲရှိနေတာယနေ့အထိအဲ့ဒီလူတွေကအမှန်ပြောတဲ့လူတွေကပါဖြစ်မယ်ဆေးရနာရှင်နဲ့လက်တွဲဖြုတ်ပြီးရန်ကပြတ်ပြီးကျွန်တော်တို့ဘက်ကိုပေါက်လာတဲ့လူတွေဘူကြီးနေမျိုးစင်တို့ကအစကျွန်တော်နာမည်ပါဦးထုတ်ပြောတော့မယ်မပပန်တို့အစုံထုတ်ပြောလာအားလက်ခံနေရှိတယ်နောက်ပြီးတော့ဝီဆန်ဝီယူအုပ်စုတွေ ICJ တရားရုံးနယ်သာလန်ဒဟိတ်မြို့ရှိမှာသွားပြီးတော့လူပေါင်း300ကျော်ကိုထမင်းချက်ကျွေးပြီးတော့တခါလေးမှန်ပါတယ်မှန်ပါတယ်သွားထောက်ခံခဲ့တဲ့လူတွေမြန်မာပြည်မှာဒီနေ့အစ္စရေးပြောသလိုပေါ့မြန်မာပြည်မှာဒီမျိုးတို့တပ်ဖြတ်မှုမရှိပါဘူးဒါတွေအားလုံးကိုနိုင်ငံတော်တရားရုံးကလုံးဆရာမရှိပါဘူးဒေါဆွမ်းကြီးကပြောရပြီလေပြည်တွင်းတရားစီရင်စနစ်နဲ့ပဲသွားရပါမယ်ဘာညာဆိုပြီးတော့ညင်းခဲ့တဲ့ဟာတွေအားလုံးမှန်ပါတယ်မှန်ပါတယ်ဖြစ်ကုန်ပြောဆိုတော့သူတို့ကပေါင်းလာတဲ့ညီမချင်းကအဖြေရပါတယ်အမှားပဲထွက်မှာအဲ့တော့အဲ့ဒီအမှားအောက်မှာသူတို့ကိုကျွန်တော်တို့ကဝိုင်းညင်းကြတဲ့လူဟာအကုန်လုံးကွဲကုန်ပြီးပြောမြေပြင်မှာရှိတဲ့အမှန်တရားတွေနဲ့ပို့ပို့ဝေးကုန်တာဒါပေမဲ့သူနဲ့နောက်ွယ်မှာတူးချင်းနီးဆက်လို့လက်တူပြီးမေးတဲ့ခါကျတော့မဟုတ်ဘူးတဲ့အဲ့ဒါဖြစ်နေတာအမှန်တဲ့စစ်တပ်ကလုပ်နေတာတဲ့တိုက်မှရတော့မှာဒီစစ်တပ်ကလေသူတို့တရားသားဆိုရောက်ဒုက္ခပေးနေပြီဟာပြောလေဘာလို့မပြောကြတာလဲပြည်သူအသိပေးလေအဲ့လိုပြောလို့လည်းမပြစ်ဘူးလေငါတို့ကပြည်တွင်းပြည်မှာပညာစီရီအကုန်လုံးရှုပ်ကုန်မှာပေါ့ကဲဒါကျွန်တော်အကောင်းဆုံးထောက်ပြလိုက်တာ
ဒါကြောင့်တချို့တွေဦးသူတို့တိုက်ခိုက်နေကြတာအဲ့ဒီအဆက်တွေကိုမကြည့်တယ်လို့ဆက်တိုက်ခိုက်နေတာမပြေမကြည့်အေးနိုင်ကြသေးဘူးတချို့ NLD ကိုတိုက်ခိုက်နေကြတဲ့သူကအဲ့ဒီအဆက်နဲ့ဆက်တိုက်ခိုက်နေတာကျွန်တော်တို့ကအဲ့ဒါနိုင်ငံရေးကပြဿနာတက်တယ်ဆိုတာသိတဲ့အတွက်ကျွန်တော်တို့ကနိုင်ငံတွေကစစ်တပ်ကလုပ်တယ်ဆိုတာလက်ခံထားပြီးသားဖြစ်တဲ့အတွက်ဒီ NLD နဲ့အိမ်မဝိုင်းပြောကြတဲ့လူတွေကကြားကန်ပြောနေတာသိတဲ့အတွက်ကျွန်တော်တို့ကဒါဘာမှမဖြစ်ဘူးအမှန်တရားပေါ်နေပြီဒါပေမဲ့တချို့ကရင်ထဲကနေအနာတွေနဲ့အီရောကနင်းနေတာတွေပြောခဲ့ကြတာလीအဲ့ဒီအနာတွေနဲ့အခုထိနာပြီးတော့ဆက်ပြီးတော့ဘာလို့လို့လိုက်တက်ခိုက်တော့တာအဲ့ဒီတိုက်ခိုက်မှုအူဒေါ်လာကြီးမှာအကြီးကျယ်ဒုက္ခရောက်နေတာအဲ့တော့ဆိုလိုချင်တာကအခုကျွန်တော်တို့မနေ့ဖြစ်အခုလာမယ့်၈နှစ်မှာထုတ်ပြန်မယ်ကြေညာချက်ဟာကျွန်တော်စောစောကချပြတဲ့ equation ကြောင့်ပဲဖြစ်လာတာဒါကြောင့်ကျွန်တော်ဒီ၃နှစ်မှာဒီအောင်ပွဲတွေရလာတာဘယ်လိုအကြောင်းအရာနဲ့ပဲဖြစ်ဖြစ်ဒီဘက်ကိုရောက်လာပြီးဆိုတဲ့ကလက်တကင်တိုက်မယ်ဆိုတာမှရင်ဘက်ချင်းတူသွားတာရင်ဘက်ချင်းတူသွားမှအခုဒီအမှန်တွေထွက်လာတော့တာအရင်တော့ကျွန်တော်တို့နောက်ွယ်မှာလက်တူပြီးပြောတဲ့စကားတွေအခုမှပြောတော့တာပြောတာမှပြောတာလွန်လွန်လို့အခုကျွန်တော်တို့ကကျွန်တော်ဆိုပြန်တားနေရတယ်တရိษံနဲ့မနှိုင်းကြပါနဲ့ဆိုပြန်တားနေရတာအရင်တော့အားလုံးမပြောခဲ့ဘာလို့ပြောလို့မရဘူးလဲဘာဖြစ်လို့လဲညီမချင်းချထားတဲ့ချထားချက်အရာအဲ့တိုင်းဖြစ်သွားဖြစ်ခဲ့တာရန်ကမပြတ်ဘူးပြောရမှာပေါ့ဒါကြောင့်လေအခုပြည်ရင်းမှာကြံခဲ့တဲ့လူတွေကယနေ့ထိဘာသာမှမထွက်ရဘူးသူတို့ပြောလိုက်ရင်သတိထားကြည့်သူတို့ရဲ့အင်တာဗျူးတွေနားထောင်ကြည့် way why ပြောသူတို့ပြဿနာတက်မှာလေအဲ့တော့အဲ့ဒါကိုနားထောင်တဲ့ပြည်သူတွေနဲ့ဆွေးနွေးတဲ့ပြည်သူတွေအကုန်လုံးလမ်းလွဲတွေရောက်ပြီးမြေပြင်မှာဖြစ်နေတဲ့အမှန်တရားနဲ့အကုန်လွဲကုန်ပြောချင်တာကအခုဒီကြီးညာချက်ထွက်လာမယ်ကြီးညာချက်ဒီเสียจะดีจริงๆเจ็ดดิไอ้นี่เป็ดตาได้ยัดดิเจ็ดเจ้าพี่ล่ะจ้าโหไปยัดกั่วดิไม่กล้ากูกูยัดกั่วให้หลูดิบาปี่เรือมาจั่นแก่แต่หลูอ่ะเงี้ยนี่จ้าดอเออตัวเราอ่ะก้องจูซูจูดิชื่อดิပြောချင်တာဟာမင်းပြင် live မဟုတ်ဘူးခင်ဗျာမင်းပြင်ကကျွန်တော်သိသလောက်ကြီးညာချက်ပဲသူတို့ထုံမှာကြီးညာချက်ပဲထုံမှာကျွန်တော်လည်းမသိပါဘူးဘာတွေပါလဲဆိုတာဒါပေမဲ့အကောင့်နဲ့အဟာတွေပဲဖြစ်မှာပြောချင်တာဘယ်ကိုကဘယ်သူတွေပါလဲဆိုတဲ့အဖွဲ့တွေကိုကြီးညာတော့မယ်လို့ကျွန်တော်တော့ထင်တယ်ဘယ်အဖွဲ့ဘယ်အဖွဲ့တွေကပါလို့တော့မယ်လို့ဆိုတော့အဲ့တော့ပြောတဲ့လူကတော့ပြောခဲ့တော့မသိပြီမယ် तू ကပြောမယ်ခံရတဲ့လူကတော့ခံရတဲ့ခါကျတော့နာနေကြတာအဲ့ဒီနာတဲ့လူတွေကလည်းတော်လန်ရေးနဲ့လာပြီးတော့ရောလိုက်တဲ့ခါကျတော့အဲ့ဒီသူတို့နာတဲ့လူပြောသမျှအကုန်လုံးမဟုတ်ဘူးထင်ပြီးတော့အကုန်လုံးရှုပ်ကုန်ပြီးတော့အဲ့ဒီနာတဲ့သူတို့ကိုပြောခဲ့တဲ့လူတွေကိုအေးအေးယူဖို့တော့မဟုတ်လေသူတို့ပြန်လက်စားချေခြင်းနဲ့မင်းတို့အားသာတော့ကပြောခဲ့တယ်အခုတော့မရဘူးလက်စားချေခြင်းနဲ့လုပ်တဲ့ခါကျတော့သူတို့ရဲ့လှုပ်ဆောင်မှုတွေကတော်လန်ရေးကိုပါထိခိုက်စေတဲ့အသုံးနှုတ်တွေဖြစ်လာစေတာအဓိကအဲ့ဒီပြဿနာပဲအဲ့ဒီပြဿနာပဲအဲ့တော့ပြောချင်တာကဗျာခဏကျွန်တော်ချပေးတဲ့ equation ပေါ့ကျွန်တော်ချပေးခဲ့တဲ့ equation ရှိတယ်လေအဲ့ဒီ equation ကြောင့်ကျွန်တော်တို့ဟာစစ်အာဏာရှင်ရဲ့ဂျင်းတွေအောက်ထဲမှာမိခဲ့တာအဲ့တော့ယိုယိုသားပြောရရင်အဲ့ဒီဂျင်းတွေအလုံးမိခဲ့တယ်ဆိုတာဝန်ခံဖို့လိုအပ်တယ်လို့အဲ့ဒါအလုံးကိုလည်းအဲ့ဒီအမားတွေကိုလည်းပြင်ရမယ်ဆိုတဲ့ယိုသားမှုတွေရှိကြရင်ကျွန်တော်တို့ပုံပြီးစီလုံးပါထပ်ပြီးတော့ယိုယိုသားထပ်ပြောရရင်အဲ့ဒီအဟာတွေအလုံးကလည်းဆရာနာရှင်ကြောင့်မဟုတ်ဘူးကိုကိုတိုင်ယုံကြည်ချက်နဲ့လုပ်ခဲ့တယ်ဆိုရင်လေအဲ့ဒီယုံကြည်ချက်တွေဟာမမှန်ပါဘူးနားလည်မှုတွေလွဲခဲ့ရပါတယ်ယက်တီချက်တွေမှားခဲ့ပါတယ်ဆိုတာပြုတ်ပွေလင်းလင်းဝန်ခံပြောဆိုရင်ပို့ပြီးတော့စီးလုံးညီညွတ်မှုကိုဖြစ်စေမှာ
ဘာတို့ချိုးတော့ခံရတဲ့လူတွေကအခဲမကြည့်ဘူးရှင်နေအဲ့တော့ကျွန်တော်ရဲ့ American Kings keys in မှာကျွန်တော်အများကြီးအဲ့ဒါကြီးကြားခဲ့ရတယ်ကျွန်တော်ကပြောတယ်အဲ့လိုမဟုတ်ပါဘူးအဲ့လိုမဟုတ်ပါဘူးဒါပေမဲ့ဖြည့်ရှင်းရှင်းနေလိုက်ပြရတော်တော်ခက်တယ်အဲ့တော့ရှင်းပြလိုက်ပြရခက်တဲ့ကအဲ့ဒီအခဲမကြည့်မှုကနေအခုတော်လန်ရေးလှုပ်ရှားမှုတွေမှာသူကရန်လိုက်ရတော့ရန်လိုက်ရပြီးလိုက်ဖွာတာပေါ့ဖွာတော့ပို့ပြီးတော့ဒုလောဒုလောဒုလောနဲ့ကြီးကုန်တဲ့ခါကြတော့အဓိကကကျွန်တော်တို့ရဲ့ဘုံရန်သူကိုတိုက်ခိုက်တဲ့နေရာမှာနင်းနာစီတာအဲ့တော့ပြောချင်တာကနှစ်ဖက်လုံးရှော့စီခြင်းနဲ့နားခဲရတဲ့လူတွေလည်းခဏလေးတီးခံပြီးပြီးဒီအဲ့ဒီကိစ္စကိုဟိုအနာဘောပြပြန်ပြီးတော့ဆွတာမျိုးခဏမလုပ်ဘဲနဲ့ခဏလေးတီးခံပေးကြပြီးတကယ်လည်းပြောခဲ့တဲ့လူတွေလည်းဒီချိန်မှာရှင်းရှင်းလေးလေးနဲ့အဲ့လိုအဲ့လိုအတော်ကတော့အခုလိုမျိုးကိုကိုတိုင်းယုံကြည်လို့ပဲပြောတာပဲဖြစ်ဖြစ်ဘလို့ဖြစ်ဖြစ်နည်းနည်းလေးဒါလေးကိုဖဖာတီတီလေးပြောခဲ့ပြီးကြမယ်ဆိုရင်ပို့ပြီးတော့ပြည်လဲစီမယ်နှစ်ဖက်လုံးကိုနမွေအဲ့ဒါကတော်လိုင်းရေးမှာအကြောင်းကြီးပြသိလားအဲ့ဒီအကြောင်းကြီးကိုအဓိကတိုက်နေတာအခုအဲ့ဒီအကြောင်းကြီးကိုတိုက်တော့ကိုပြောချင်တာကသူတို့ကဗာလဲဘုံရန်သူလိုပြန်ဖြစ်သွားပြီအလုံးဝိုင်းတိုက်တဲ့အစဉ်ကိုရောက်သွားတာဘလိုဖြစ်သွားလဲဆိုတော့အဲ့ဒီနာခဲ့တဲ့လူကလည်းသူတို့ကလည်းမကြိုက်ဘူးဆရာနာရှင်ကလည်းမကြိုက်ဘူးတော်လိုင်းရင်းမှာနေရာမရတဲ့လူကလည်းမကြိုက်ဘူးအဲ့တော့ရန်သူများပြီးတော့အဲ့ဒီများတဲ့ရန်သူတွေကသူနဲ့ငါနဲ့သူဖော်ကိုဖော်နဲ့ဝိုင်းတိုက်ခိုက်ခြင်းကိုခံရတဲ့အခါမှာဒါမဲ့တော်လိုင်းရင်းအတွက်လည်းအကူနေရတယ်ဆိုရင်တော်လိုင်းရေးကိုထိခိုက်စေတာအဲ့ဒါဒီနေ့ကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်နေတဲ့ပြဿနာပဲဖြည့်ရှင်းရခက်တဲ့ပြဿနာတွေဘာဖြစ်လို့လဲယူယူလေးပြောရင်တော့ဗျာမကောင်းတဲ့လူနဲ့ပေါင်းတော့အေးမကောင်းမှုတွေကူးလာတာအဲ့ဒီကူတာတွေကိုပြန်ဖြေဖြောက်ဖို့အတွက်ဒါကျွန်တော်ငြင်းငြင်းကြီးကြီးပြောတာပါငြင်းငြင်းပတ်ပတ်ပြောလို့ရပါတယ်ကျွန်တော်မပြောတာအဲ့မကောင်းတဲ့အဆက်တွေကိုစီကိုလာကတ်နေတာအဲ့ဒီအဆက်တွေကများလုံးတော့ကိုလည်းအဲ့ဒီစနစ်ထဲမှာပျော်ဝင်ခဲ့တော့ကိုကိုတိုင်းမှာအဲ့ဒီမကောင်းတဲ့အဆက်တွေကိုစီမှာကူးလာတာတွေကရမ်းများတော့ခါချရတဲ့အခါမှာခါချရတာခက်ပြီးရှင်းလို့ကိုမပြီးနိုင်ဖြစ်ကုန်အခုဒီနေ့ဖြစ်နေတဲ့တချို့တော့မညီမညွတ်မှုတွေတိုက်ခိုက်မှုတွေကအဲ့ဒါတွေအားလုံးကိုအခြေခံတာအဲ့တော့အားလုံးရဲ့အနာဂတ်ပေါ့နော်ကျွန်တော်ပြောချင်တာအားလုံးရဲ့အနာဂတ်ပေါ့အားလုံးရဲ့မျိုးဆက်တွေအားလုံးရဲ့အနာဂတ်နိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားများရဲ့ရှေ့ရေးကိုစဉ်းစားပြီးခဏလေးအဲ့ဒါလေးတွေကိုသိခံပြီးကြစေခြင်း ਨੇ အဖက်ဖက်ကလူများကိုပြောချင်တယ်အဓိကကကျွန်တော်တို့ဒီနေ့ငါတို့ပြောလိုက်တဲ့ဇကားတိုင်းဇကားတိုင်းဒီစစ်အာဏာရှင်ကိုမှန်မေမှန်နေနော်မမှန်ဘူးလို့ကျွန်တော်ပြောဘူးဟိုလူကဟိုလူတွေကလည်းတစ်ချိန်ကတကယ်ပြောခဲ့ကြတာတကယ်ကိုနင်းနေနနာကိုပြောခဲ့ကြတာတိုက်ခိုက်ခဲ့ကြတာအဲ့တော့ခဏလေးတီးခံပေးလိုက်ရင်စစ်အာဏာရှင်အကြိုက်မဖြစ်ပေတော်လိုင်းရေးမှာပုံပြီးစီးလုံးပြီမယ်ကျွန်တော်တို့အကြောင်းကိုအကွဲကိုစီစီမှာပေါ့ခဏလေးတီးခံပေးကြပါအဲ့ဒီအချက်ကိုဘသူကအူတီးခံပေးလိုက်လဲဆိုတော့မနေ့ပြန်ထုတ်မင်းမနေ့ပြန်ထုတ်မင်းသဘောတူညီချက်မှာတွေ့ရလိမ့်မယ်အချင်းကအနာတွေကိုထိုက်ပြောနေလို့ကျွန်တော်ရှစ်ဆက်သွားလို့မမရတာတော့တယောက်နဲ့တယောက်ရဲ့ identity တယောက်တယောက်ရဲ့ရည်မှန်းချက်တွေမတူဘူးလေဥတချို့ပြောနေတဲ့ဖက်ဒရိတ်တွေကိုဖက်ဒရိတ်တွေဘာတွေပေါ့မတူဘူးဒါပေမဲ့အဲ့ဒါတွေကိုခဏဖယ်ထားပြီးတော့ဒီအချိန်မှာဘုံဖြစ်တဲ့အများနဲ့ရန်လိုက်ဖြစ်နေတဲ့ဘုံကိုကျွန်တော်တို့ကဝိုင်းပြီးတော့စုစည်းပြီးတော့တူတာလေးတွေကိုစုပြီးတော့မတူတာတွေကိုခဏလေးမေ့ထားပြီးသူ့ကိုအရင်လုံးရှင်းမှရမယ်ဆိုတဲ့စီးလုံးညီညွတ်မှုကိုဘယ်နှဖြစ်ပြမှာတော့လာမဲ့နိုင်ပိုင်းတွင်းမှာပြတော့မှာအဲ့ဒါဒီကျွန်တော်တို့နိုင်ငံရဲ့အကောင်းဆုံးစံနမူနာကျင်ညာချက်ဖြစ်ပါစေလို့ပဲကျွန်တော်ဆုတောင်းပေးတယ်
အဲ့ဒီကြီးညာချက်အရာဆိုရင်လေကျန်တဲ့သတိပုဂ္ဂလများခံစားကြမျိုးစုံရှိတဲ့လူများကိုဘယ်သူကမှကျွန်တော်မှားတယ်မှန်တယ်လို့မပြောဘူးခံရတဲ့လူကမှားမှာပဲအမှားသူခံထားရတယ်သူပြောမှာပဲလှုပ်တဲ့လူကလည်းသူအေးတော့ကဘာဖြစ်လို့ဘာဖြစ်လို့ပြောခဲ့သူပြောအဲ့ဒါတွေအားလုံးခဏလေးသီးခံပေးကြရင်တော့ကျွန်တော်နိုင်ငံရဲ့အရွေးအကောင်းဆုံးအရွေးကိုရွေးကြပါအဲ့တော့ကဲကျွန်တော်ပြောသလိုပဲကျွန်တော်ချပြတဲ့ equation မှာကျွန်တော်တို့ရဲ့ထင်ပေါ်ကြော်ကြားတဲ့လူတွေလေးစားတဲ့လူတွေ celebrity တွေလည်းပါတယ်အပေါင်းဆရာနာရှင်နဲ့လက်ချိတ်ထားတဲ့အခါမှာရလာတဲ့ညီမချင်းရလာတဲ့အဖြေသည်မမှန်မကန်စကားတွေကုန်ထွက်ပြီရေပြင်းနဲ့တကယ်အမှန်တည်းအရှိတရားနဲ့ဝေးကွာသွားပြီအဲ့ဒီဝေးကွာမှုကနေသူတို့ရဲ့ fan တွေအားလုံးကထပ်ပြီးတော့ထက်စီမီစကားကိုထက်ချစ်ပြီးတော့ဆွေးနွေးကြငိတ်ကုန်ကြတာကကြတော့လုံးဝတက်တက်စီအောင်လွဲကုန်အဲ့လိုတက်တက်စီအောင်လွဲတဲ့ခါကျတော့ဘယ်သူမှဆေးအနာရှင်ကိုတော်လန့်ခြင်းနဲ့စိတ်တွေမရှိတော့ဘဲကျွန်တော်တို့ရဲ့တကယ်ဆေးအနာရှင်ကိုတိုက်မယ်လက်နက်ကန်တိုက်မယ်အင်အားသည်အားနေသွားတယ်ဒါကြောင့် KNU အားနေသွားတယ် KNU အားနေသွားတယ်လက်နက်ကန်တဲ့လူတွေကအဲ့ဒီချိန်မှာဖြူပြားကြကုန်ပြီဖြူပြားကြတော့ဘယ်သူအားကိုမှမရှိတော့ဘိန်းဆိုင်ရတော့တော့ပေါ့ဘလို့ဘေးမှာမဆိုင်ရင်တော့ကုန်ပြီအစ်မသူဘေးမှာရစရာမရှိတော့ဘယ်သူမှလည်းသူတို့လှည့်မကြည့်တော့ဒါမဲ့အဲ့ဒီလူတွေပဲဒီလူတွေပဲတော့အဲ့ဒီထင်ပေါ်ကြော်ကြားတဲ့အဲ့ဒီ celebrity တွေပဲအဲ့ဒီလူတွေအပေါင်းငကူတော့ကသူတို့လက်တွဲတဲ့လူဟာဆေးအနာရှင်ကနေကျွန်တော်တိုင်းရင်းသားလက်နက်ကင်များနေတော့တွဲလိုက်တဲ့အခါမှာညီမချင်းထွက်လာတာဒီနေ့ပါထွက်လာအောင်ဝဲတွေအတွက်အမှန်တရားတွေအတွက်ဘိန်းလဲဆိုင်စရာမလိုတော့ဘူးအင်အားတွေတိုးလာတယ်အဲ့တော့အဲ့ဒီ equation မှာအဲ့ဒီ equation ကိုကျွန်တော်အဲ့ဒီရဲ့ hypothesis လို့ခေါ်တာပေါ့သူသေသနာပြုမယ်ဆိုရင်ကျွန်တော်အဲ့ဒီအဆုံတစ်ချက်ကိုကျွန်တော်ကတင်လိုက်တယ်ဥမနေ့ကဟိုနေ့ကကျွန်တော်ပြောတဲ့အဆုံကိုကျွန်တော်ကထပ်ပြီးတော့ရှင်းပြခြင်းတယ်ပညာရှင်ဆိုတာဘူလာတဲ့အဆင့်က PhD မဖြစ်နိုင်ဘူးဆိုတာကိုကျွန်တော်ပြောချင်တာ။အဲ့ဒီအဆိုနှစ်ခုကိုကျွန်တော်ကတင်လိုက်ပြီ။အဲ့ဒီအဆိုနှစ်ခုမှန်ကြောင်းသက်စီအထောက်အထားအတိအကျနဲ့ကျွန်တော်ကသုတေသနာလုပ်ပြီးစာတမ်းပေါင်းစာရွက်စာတမ်းပေါင်းအချက်လက်ပေါင်းများများစွာထောင်နဲ့သုံးနဲ့ရှာပြီးကျွန်တော်အဲ့ဒီရေးတဲ့တင်တဲ့စာတမ်းကိုပြုစုနိုင်မှအဲ့ဒီပါသက်မှာကျွမ်းကျင်တော့ကျွန်တော်ကို PhD လို့ခေါ်တဲ့ဒေါက်တာဘွဲ့ရပေးတာ။ဒါပေမဲ့အဲ့ဒီresearch လုပ်တဲ့ဆိုတာ hypothesis လို့ခေါ်တယ်အဆိုချမ်းနှစ်ခုပေါ့ဒါအမှန်မှားကိုကျွန်တော်သက်သေပြလို့မရသေးဘူးအရင်တင်ရတာကိုယ့်ကို hypothesis တွေအရင်ဆွဲရတာအဲ့ဒီ hypothesis ကိုမှန်ကန်ကြောင်းမှားကြောင်းရေမြမှာဖြစ်ခဲ့တဲ့တကယ် reality မြေမြမှာရှိတဲ့အချက်လက်များပြောဆိုမှုများအထောက်အထားများကိုအခြေခံတဲ့အဲ့ဒီအထောက်အထားတွေကိုကျွန်တော်ရှာဖွေရတာသူတည်တရာပြုရတာမေးမြန်းရတာစမ်းသက်ရတာအကဲဖြစ်ရတာအဲ့ဒါတွေအားလုံးအထက်အလက်တွေကိုကျွန်တော်စာအုပ်ထဲမှာထည့်ရေးပြီးမှကျွန်တော်နောက်ဆုံးမှကျွန်တော်ရဲ့ပထမနည်းတမ်းမှာပြောခဲ့တဲ့ကျွန်တော်ရဲ့ hypothesis နှစ်ကြောင်းတွေမှန်ပါတယ်ဆိုပြီးတော့ final result မှာကျွန်တော်ကမှန်ကန်ကြောင်းအဲ့တော့ကောက်ချက်ပေးလိုက်ခြင်းဟာဇေယျကအဲ့ဒါကြည့်အော်ဒီလူဒီလှိုင်ဝင်းဒီဒီပါသားရမှာကျွမ်းကျင်တယ်ဒီလူကဒီအကဲဖြစ်တယ်ဒါကြောင့်သူ့ကို prophet prophet ဒုတိယမဟုတ် professor ဒုတိယမဟုတ်ကျွမ်းကျင်သောတတ်ပညာရှင်scholar အဖြစ်ဘွဲတစိပေးတဲ့အနေနဲ့ဒေါက်တာဘွဲကိုပေးလိုက်တာအဲ့တော့ hypothesis လည်းမထုတ်နိုင်ဘူးအဆိုချမ်းလည်းမထုတ်နိုင်ဘူးအဆိုချမ်းကိုမှန်ကြောင်းလည်းဘာသက်တွေအထောက်ထားမှမပြနိုင်တဲ့မူလတန်ကြီးမူလတန်ចောင်းသားရွယ်အလဲတန်းចောင်းသားရွယ်အထက်တန်းចောင်းသားရွယ်ကသူ့ကိုယ်သူဒေါက်တာဘွဲထားချင်ညာကြီးသိတဲ့လူကတော့ပြုံးနေပါဘူးဒါခုနကစကားနဲ့ဆက်ဆက်ပေးလိုက်တာဒါဆိုရင်ကျွန်တော်ရဲ့ဒီ hypothesis နှစ်ခုကမှန်ဤမှားဤကကျွန်တော်တို့အားလုံးစဉ်းစားဒါပေမဲ့ကျွန်တော်ရဲ့အဆိုချမ်းပြီးဒုတိယအဆိုချမ်းပေါ့ဒီလူတွေပဲဒီပုဂ္ဂိုလ်တွေပဲဒီ celebrity တွေပဲအရင်ကဆေးအနာရှင်နဲ့ပေါင်းနေအောက်မှနေခဲ့ရတယ်ရန်ကန်မှာပြတ်ခဲ့ဘူးပေါ့သူတို့နဲ့စီးပွားရေးလုပ်ခဲ့ရတယ်ဒါကြောင့်ဦးသူတို့ယနေ့ကြွေးကြော်နေကြတယ်ငါတို့ဘာပစ္စည်းတွေထားခဲ့ရတယ်ဘလောက်ချမ်းသာခဲ့တယ်အဲ့ဒါအားလုံးဒီဆေးအနာရှင်နဲ့ပူးပေါင်းပြီးလုပ်ခဲ့တဲ့စီးပွားရေးတွေ
အဲ့ဒီလူတွေပဲယနေ့ဒီဘက်ကိုတော်လှန်ရေးကိုလာပြီးအကုန်လုံးအဆုံးရှုံးတွေခံနောက်ဆုံးတတိယကမ္ဘာကိုရောက်နေဆက်ကိုရောက်တော်ထဲမှာရောက်တော်လှန်လက်နက်တွေခြင်ကြတဲ့လူတွေညီမြချင်းအပေါင်းအဲ့ဒီချိန်မှာတို့ကပေါင်းတဲ့လူကရန်ငါပြတ်သွားပြီပထမရန်ငါမပြတ်တဲ့ဆရာနာချင်းအခုကလမ်းခွဲလိုက်ပြီအပေါင်းကျွန်တော်တို့မှန်ကန်တဲ့တိုင်းရင်းသားလက်နက်ကင်များနဲ့ပေါင်းလိုက်တဲ့အခါမှာညီမြချင်းလာထွက်လာတယ်ဘယ်နဲ့ဖြစ်ဒီညာချက်ထွက်ပြီအဲ့လောက်ထိလေးနေတယ်ဒီညီညာချက်ကဒါမှမဟုတ်ကျွန်တော်ပြောတာလူယိုသေးရွှေယိုသေးတွေကပဲဒီတိုင်းသားတွေကိုစီယိုလို့ရမှာကျွန်တော်လူသားပြောရင်မင်းကဘာကောင်းလဲငါတို့ကြားလောက်မကြဘူးမင်းကဘာအစင်လားမဖြစ်ဘူးယုံလေအမေငကိုတော့ကလည်းလူယူသေးယူရှိသေးသူတို့နဲ့ယူသေးဖို့ကောင်းတယ်လို့သူတို့နဲ့ပို့ပြီးလူချစ်ခင်ကိုပြန်လူပြည်တွင်းမှာအများကြီးရှိသေးတယ်ဒါပေမဲ့အဲ့လူတွေကဆက်ရနာချင်းနဲ့ပေါင်းနေတာဖြစ်တဲ့အမှားပဲထွက်နေမှာသူတို့တွေပြောတဲ့ research တွေသူတို့တွေပြောတဲ့သုတေသနတွေသူတို့တွေပြောတဲ့သုံးသက်ချက်တွေအားလုံးဒီအကုန်လုံးအမြင်ပြင်းနဲ့လွဲနေတာကြီးပဲအဲ့ဒီအလွဲကြားမှာကျွန်တော်တို့တွေကဒီရင်နေရင်ပျော်ရင်ပျော်ရင်ကျွန်တော်တို့အချိန်တွေကိုနားထောင်ရင်နားထောင်ရင်လည်းဆက်ရနာချင်းကတော့တကူထွားတဲ့ထွားခဲ့ဒါမဲ့အခုကျွန်တော်ပြောတဲ့ဒုတိယ hypothesis လို့ခေါ်တဲ့အဆိုချမ်းဖြစ်တဲ့အဲ့ဒီလူတွေပဲအပေါင်းကျွန်တော်တိုင်းသားလက်နက်ကင်များနဲ့ပေါင်းတဲ့အခါမှာထွက်လာတဲ့အရက်လက်ကတော့မြေပြင်နဲ့နှီးဆက်တဲ့အခါကျနားသနဲ့ခါတယ်ဒါမဲ့အဲ့ဒါတကယ်မှန်နေတယ်အဲ့ဒီကြောင့်ဒီနေ့$3ရေးပါခေါင်းဝဲတွေရတယ်35မျိုး36မျိုးသိမ်းတယ်မကြခင်ယာနဲ့ကြည့်တဲ့မျိုးတွေသိမ်းတော့ပါအဲ့တော့ဘာတွေပါလာနိုင်မလဲဆိုတော့ကျွန်တော်အမြင်ကတော့ Federal Democracy တိဆောက်တာကိုပြောမယ်ဘယ်အဖွဲ့တွေပူပေါင်းပြီးလက်မှတ်ထိုးပြီးထုတ်ပြန်မလဲဆိုတာကစိတ်ဝင်စားတာကျွန်တော်တို့ကကီးပီလေရီဘာဘူးဘူးလေးပါမယ်တကယ်ကိုပုတ်ပွေလင်းလင်းချပြတော့မှာလားဆိုတော့စိတ်ဝင်စားတယ်ကျွန်တော်လည်းမသိပါဘူးဗျာဒါပေမဲ့တို့တော့သဘောတူထားပြီးအစစ်သစ်ဖြစ်နေပြီးအချိန်စောင့်နေတာအချိန်ကြောင့်နေတာတို့ကကလစ်လေးနှိမ့်နေမယ်တက်နေဆိုတာနဲ့ပို့စာတက်သွားတို့ကြနာဒီလုံးကြီးတို့ပြေအော်ရင်ဝမ်းမေးအဲ့ဒီရလက်ဒီမက်ဖြင့်ဂျင်ညာချက်ထွက်လာမယ်ကျွန်တော်လဲကြိုးဆိုတယ်ကျွန်တော်လဲရင်ကုန်သွားနေပဲစောက်နားထောင်နေမယ်ကျွန်တော်နိုင်ရှိဆိုတော့ကျွန်တော်ထင်တယ်ကျွန်တော်သိမှာပေါ့ချက်ချင်းမအိပ်သေးဘူးအဲ့တော့ကြိုးဆိုပါတယ်ဒီဂျင်ညာချက်ကိုကျွန်တော်တို့ရဲ့အင်အားရှိတဲ့ကိစ္စတွေဖြစ်မယ်တရရနေကြရင်လေအများခေါ်ရတဲ့အတွက် silent debate ရှိပါတယ်တိတ်ဆိတ်ငြိမ်သက်ကိုယ့်အိမ်မှာကိုယ်အေးစစ်နေဖို့မနက်စနေနေ့ညနေရီတိုင်းတူပြူပေါင်းပါဝင်ပေးကြပါဒါသည်ကျွန်တော်တို့ရဲ့ soft power အတွက်အလွန်အမှန်ရေးကြည့်ပါတယ်ကိုယ့်တဲမှာကိုနေတဲ့ဖြစ်တဲ့အတွက်အန္တရာယ်လည်းမရှိပါဘူးအဲ့တော့အန္တရာယ်လည်းမရှိဘူးအဲ့တော့အန္တရာယ်မရှိတဲ့လမ်းကြောင်းကိုရွေးပေးတာပြီကိုယ့်အိမ်ထဲမှာကိုယ်အေးစစ်စစ်အိပ်နေကြစမ်းပါနော်မနက်စနေနေ့လေးနိုင်တော့ကို silent debate မှာပူပေါင်းပါဝင်ပေးကြပါပြီးတော့တရက်နေ့မှာလည်းထက်လာမယ်သတင်းကောင်းတွေထပ်ပြီးနားထောင်ပေးကြပါပြောချင်တာကဗျာဒီကျွန်တော်ရဲ့အဆိုတင်ထားတဲ့ hypothesis နှစ်ခုကိုကျွန်တော်တို့သတ်သိပြရမှာနေအဲ့တော့ကျွန်တော်ထပ်ပြောပါမယ်ဒီနေ့ကျွန်တော်တင်သွင်းတဲ့အဆိုနှစ်ခု hypothesis နှစ်ခုရှိပါတယ်ထင်ပေါ်ကျော်ကြားကြတော့လူယူသည်ရှိသူပုဂ္ဂိုလ်များအပေါင်စစ်ရနာရှင်များနဲ့ပူပေါင်းခြင်းညီမြချင်းအမှန်တရားနဲ့နှိစက်သောစကားများမထွက်လာဝေးကွာသောစကားတွေပဲထွက်မယ်ဒါပေမဲ့သူတို့တွေကိုနောက်ွယ်မှာလက်တူပြီးသမီးလက်ပိတ်ဆိုင်မှာသမီးအဲ့ဒါမဟုတ်ဘူးတိုင်ရမယ်ဒီကောင်တွေမတရားလို့ဘာလို့မပြောလဲပြောလို့မရဘူးလေပြောရင်ငါထောင်ထဲရောက်သွားမှာပေါ့အဲ့ဒီတော့ပြောသွားမလဲလွဲမားတဲ့အတွေးခေါ်တွေလွဲမားတဲ့ယုံကြည်ချက်တွေအားလုံးပြန့်နှံ့အဲ့ဒါနဲ့စစ်နာရှင်စနစ်ကိုတိဆောက်ထားတာဗျပြောချင်တာကရိုးရိုးလေးစကားတစ်လုံးနဲ့ပိတ်ပြီးပြောရရင်အကြောက်တရားနဲ့တိဆောက်ထားတာဒုတိယ hypothesis ကကြတော့ဒီလူတွေပဲဒီထင်ပေါ်ကျော်ကြားတော့ကျွန်တော်တို့နားလည်မှုပေးနိုင်သောပုံကူကြီးများအပေါင်းစီရနာရှင်နဲ့ကင်းကွာတယ်လွတ်မြောက်နေမြေကနေတစီတိုင်းရင်းသားလက်နက်ကင်များနဲ့အီအာဘူအီအာရင်နဲ့ပေါင်းလိုက်တဲ့အခါမှာရလာတဲ့အဖြစ်ဒီမှန်ကန်တဲ့ဇာတ်ကားတွေထွက်တော့တာ
သူတို့မှန်တာတွေပြောလို့လို့ဟာအဲ့လောက်ကြီးကြီးမကြမ်းကြပါနဲ့ပရိသတ်နေလည်းမနိုင်ကြပါနဲ့ရိုင်းစိုင်းစိုင်းတွေမပြောကြပါနဲ့တားရလောက်အောင်သူတို့ယင်ဖွင့်တော့တာအဲ့ဒါပါဖြစ်မယ်ရေပြင်းနဲ့နေဆက်တဲ့စစ်အာဏာရှင်ရဲ့သရုပ်တကံတွေမျက်နှာဖုံးတွေတစ်ခုပြီးတစ်ခုကွာချမှုတွေသူတို့ရဲ့ထုတ်ပြောက်ပို့ဆိုမှုတွေဟာအခုမှပွပွလင်းလင်းရေပြင်းနဲ့နေဆက်လာတဲ့ခါမှာပြည်သူတွေကပို့ပြီးတော့အစ်စ်တရားပို့ရသွားတယ်သူတို့ရဲ့ fan တွေအခုမှလူပေါင်းမှန်သွားတယ်မြန်မာလိုပြောရင်လူပေါင်းမှန်သွားတယ်ဘုရုသက်ပေါင်းလဲတိုင်းသားအီယာအိုတွေနဲ့သပေါင်းလို့လူပေါင်းမှန်သွားမှာသူတို့ရင်ထဲကနေအမှန်တရားတွေထွက်လာမှာပြည်သူတွေကအခုမှမျက်စိတွေပွင့်သွားတယ်ကိုယ်တော့ကြတော့သူတို့ကိုယ်တိုင်ကအမှန်တရားတွေကိုပါဇက်ပိတ်နေပြီးတော့စေနာရှင်အကြိုက်နဲ့အလိုက်ထိုက်လိုက်ပြောနေရတာဖြစ်တဲ့အတွက်ပြည်သူတွေကအမှန်ကိုမမြင်နိုင်ပြည်သူတွေမျက်စိမပွင့်နိုင်အဲ့တော့ဒီနေ့မြန်မာနိုင်ငံမှာပြည်သူတွေမျက်စိပိတ်နားပိတ်ဖြစ်နေတာဟာအဲ့ဒါကြောင့်လဲပါတယ်အခုမှပွင့်တာခံစားရတာပလတ်အဲ့ဒီအမှန်တိုင်းတွေထုတ်ပြောမှုတွေပုပ္ပလင်းပြောလာတဲ့အခါကျအာဒါတွေဟုတ်ပါလားဟုတ်ပါလားဟုတ်ပါလားဆိုတော့ပြည်သူရဲ့စိတ်လုံးညီညွတ်မှုတွေကိုဘက်ကမနေ့ကသူပြောတဲ့သတင်းစာဆောင်ပါရဆိုရင်ကိုဘက်ကဒီမိုရလိုက်ဖြစ်သွားတာဟာဟုတ်လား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 အဲ့တက်ကလူတွေကသူတို့ထောက်ခံတဲ့လူဟာဟုတ်လားဟုတ်လားဟုတ်လားဖြစ်ကုန်ပြီအဲ့တော့ဒီမိုရလိုက်ဖြစ်သွားတာသူတို့ရုံကြည်ချက်တွေကျအဆင်ကုန်အဲ့ဒီချိန်မှာဒီဘက်ကလည်းမတရားတိုက်ခိုင်းတာမနာမနေတိုက်ခိုင်းတာဗျာတက်လည်းမနာဟိုဘက်ဟိုဘက်ဟိုပို့လိုက်ဒီဘက်ပို့လိုက်ဒီဘက်ပို့လိုက်အယုတ်လူပဲဟိုဘက်ပို့လိုက်ဒီဘက်ပို့လိုက်သူတို့လိုချင်တာပဲလိုက်တိုက်ခိုင်းနေတာဒီလူတွေအသက်တွေသိတယ်သူတို့မဆိုင်ဘူးတော့100တီ200ပို့မယ်200တီ400ပို့မယ်ယူအသက်ကိုတရိษံနေလို့ပဲလုံးဝကိုမထက်မစင်းစားတဲ့အခါမျိုးတွေပြောအဲ့တော့စစ်ပန်းနေအဲ့နှစ်ခုပေါင်းခြင်းကနေ no one is want to stay in their army everyone want to leave ဘယ်သူမှသူတို့တတ်ထဲမှာမနေချင်တော့ပဲလူတိုင်းကထွက်ခွာခြင်းနောက်ဆုံး maybe သူတော့ wanna say maybe သူတမတော်ကိုချစ်နေသေးတာခေါင်းဆောင်ကိုမယုံရဲတော့ဘာဖြစ်လို့ခေါင်းဆောင်မယုံတော့လဲအဲ့ဒီခေါင်းဆောင်တွေအမှန်တရားမပြောတော့ဘူးလိန်နေပြီဆိုတာသိသွားပြီအဲ့တော့အဲ့ဒီလိန်နေတဲ့ခေါင်းဆောင်တွေနဲ့ပြည်တွင်းမှာအတူတူလက်ခဲတယ်ကျွန်တော်တို့ရဲ့အုပ်ထင်ပေါ်ကြော်ကြားတော့ကျွန်တော်တို့လေးစားရတော့လူယူရှိတယ်လေအရင်တော့ကလိန်ကိုသူတို့ပြောလိုက်တဲ့အလိန်တွေဟာပြည်သူတွေရင်ထဲကိုတော့သူတို့ကိုယုံကြည်တဲ့ပြည်သူတွေပါအဲ့ဒီအလိန်လမ်းကြောင်းကိုရောက်ကုန်တယ်။ဒါပေမဲ့နောက်ကွယ်မှာလက်တူပြီးသမီးကျွန်တော်မိတဲ့ခင်ဗျားတို့ကလည်းပြဟုတ်ရဲ့လား။ဟာဘယ်ရလားဟုတ်ပါမယ်စစ်တပ်ကလုပ်တာတဲ့။ဒီလူတွေတိုက်ဖို့လေးရန်နေပါဘူး။အာဘာလို့မလုပ်ဘယ်လိုမလဲ။အာပြောလို့ပဲဖြစ်မယ်ကျွန်တော်တို့ကရန်ကုန်ပြန်ရမှာ။ပြည်တွင်းမှာနေရအောင်ပါ။အဲ့တော့ဟန်ဆောင်နေကြတာ။ဟန်ဆောင်ပြုံးနေကြတာ။ခံဆောင်ပြောနေကြတာရင်းနှင်းကမပါတော့စေတနာမပါတော့စကားများနေသူတို့ရဲ့ကျွန်တော်ကကျွန်တော်ရဲ့ပရမဟိုက်ပိုတိုဆစ်ဖြစ်တော့တာအခုဒီဘက်ကိုလာပေါင်းပြီးတိုင်းရင်းသားနေနဲ့ပေါင်းတော့ငကူတက်တယ်တိုင်းရင်းသားတွေကယူသားတယ်ပွင့်လင်းတယ်အမှန်ကြိုက်တဲ့ခါကျအဲ့တော့မှသူတို့ရဲ့ရင်းနှင်းခံစားချက်တွေသူတို့ထင်မြင်ချက်တွေဟိုဘက်ကလူရဲ့တရုတ်စကားအမှန်တွေကိုပွင့်ပွင့်လင်းလင်းပြောတာမှာအခုကြတော့ပြောတာလွန်လွန်းလို့အဲ့လောက်ကြီးမပြောကြပါနဲ့သူတို့လည်းလူသားတွေပဲသူပြကကိုပြပြအောင်မဆိုလိုက်တာရတဲ့အဆင့်တီတောင်ဖြစ်ကုန်တယ်အဲ့တော့အဲ့ဒီ hypothesis လို့တော့လို့သုံးတာပေါ့ကျွန်တော်ရဲ့ဒီအဆိုချမ်းနှစ်ခုအရာဒုတိယအဆိုချမ်းကျွန်တော်သုံးတဲ့အဆိုချမ်းအရာအဲ့ဒီရလက်ဒီမနှက်ဖြန်ထွက်လာမယ်ဟိုလောက်နိုင်ပိုင်းတွေမှာထွက်လာမယ်ဘုံသဘောထားကြီးညာချက်ပဲအဲ့ဒါဒီနိုင်ငံရေးသဘောတူညီချက်ဘာကြောင့်လဲမှန်ကန်တဲ့လမ်းကြောင်းနဲ့မှန်ကန်တဲ့တိုင်းရင်းသားတွေနဲ့အလွန်အမတန်ရိုးသားတဲ့တိုင်းရင်းသားတွေနဲ့ပူးပေါင်းစည်းအမှန်တိုင်းကြီးညာတာဖြစ်တဲ့အတွက်ရင်ဘတ်ချင်းတူသွားတာရင်ဘတ်ချင်းတူသွားတဲ့အတွက်ပိုစီလုံးသွားတာပိုစီလုံးသွားတဲ့အတွက်ပိုအင်အားတောက်သွားတာပိုအင်အားတောက်သွားတဲ့အတွက်ယင်းနေအောင်ဝဲရရတာတော့ကျင်နာကရက်တီချက်မှန်လာတာအဲ့တော့မြေပြင်နဲ့မြေပြင်မှာဖြစ်နေတာနဲ့တော့တရားရင်တော့မမှန်သေးမနှိစက်သေးဘူးဒါပေမဲ့အများကြီးနှိစက်လာပြီအရင်တော့က40ရာခိုင်နှုန်းလောက်ပဲမြေပြင်နဲ့နှိစက်ရင်အခုတော့60 90 80 90လောက်ပြီးတက်လာပြီအဲ့တော့ကျွန်တော်တို့ကမြေပြင်နဲ့မြေဆက်တာမှန်မှန်ပြည်သူကိုချပြနိုင်လေဆေးအနာရှင်အင်အားကြလေကျွန်တော်တို့အင်အားကြီးလေပထမ hypothesis ကကြတော့မြေပြင်နဲ့မနှီးဆက်တဲ့ဟာတွေကိုပဲပြောတာများလေကျွန်တော်တို့အင်အားကြလေဆေးအနာရှင်တိုးတက်လေအဲ့နှစ်ခုဒီပြောင်းပြန်အဖက်ဖြစ်နေတာ
ဆိုင်ကပ်ကြီးလိုပဲတက်လိုက်ကြလာတက်လိုက်ကြလာဖြစ်နေတာအဲ့တော့ကျွန်တော်တို့ဒီမှန်မှန်ကန်ကန်ဇွဲခတ်ပြီးအခုကျွန်တော်ပြောတဲ့ဒုတိယ hypothesis ကိုပဲဒီလူတွေရှင်ယူသေးအားလုံး celebrity တွေအပါဝင်မီဒီယာအပါဝင်အကုန်လုံးအားလုံးဒီအပေါင်းတိုင်းသားညီကိုနေနေပဲဆက်ပြီးလက်တွဲမဖြုတ်ပဲအောင်ပွဲရတယ်အထိဆက်သွားမယ်ဆိုရင်ကျွန်တော်ဒီအင်အားတက်မယ်သူတို့ဘက်ကအင်အားထိုးစင်မယ်အဲ့လိုမှမဟုတ်ပဲပတ္တမဟေပိုဒစ်စ်ကိုပြန်ပြီးတော့မျက်ဆောင်ထိုးတယ်သူတို့နဲ့ပြန်ပေါင်းကျင်တဲ့ပုံစံသွားရင်ကျွန်တော်တို့ရှိနေတဲ့အင်အားဒီထိုးကြမယ်သူတို့အင်အားပြန်တက်မယ်အဲ့တော့သူတို့အင်အားတက်ဖို့ကသူတို့ဒီပတ္တမဟေပိုဒစ်စ်ဆိုတဲ့အာဆီယံမှာစီးဝေးသက်တတာNCA လမ်းကြောင်းပေါ်မယ်ပြောတာဆွေးနွေးပွဲတွေလုပ်မယ်ပြောတာတိုင်းသားတွေကိုရှော့ပေးမယ်ဆိုပြီးတော့ပြည်သူစစ်တွေလုပ်ပေးမယ်ဆိုပြီးနေမြေတွေပေးမယ်လို့ကြေညာတာတိုင်းသားတွေအခွင့်အရေးပေးမှာဘိန်းဆိုင်ခွင့်ပေးမှာပေါ့ခုလုပ်ခွင့်ပေးမှာလောင်ကစားဝိုင်းတွေဖောင်ခွင့်ပေးမှာအကုန်လုပ်ခွင့်ပေးမှာအဲ့ဒါနဲ့တို့ကပြန်သွားပါကျွန်တော်တို့ကကြတော့ကျွန်တော်တို့အင်အားတက်ဖို့တွေဒီတိုင်းသားစီးလုံးညီညွတ်မှုဖြစ်တယ်ဒီအီယာဝင်းနဲ့ပေါင်းမှုတွေကျွန်တော်တို့ကကြတော့ကျွန်တော်တို့ပေးနိုင်တာတို့ကိုပတ်စံမဟုတ်ဘူးသူရဲ့အခွင့်အရေးပဲ Federal Democracy နိုင်ငံဆိုတဲ့ဥပဒေသားကိုကျွန်တော်တို့ဖန်တီးခွင့်ပေးမယ်အဲ့တော့ဘယ်ဟာကပို့ပြီးချုပ်မိန်တယ်လဲဆိုတာအတိုင်းသားခေါင်းဆောင်တွေအားလုံးရောပြည်သူတွေရောယူရမှာယာယီချမ်းသာမှုတွေဘိန်းဆိုင်ပြီးရမယ်ပတ်စံတွေဘိန်းဆိုင်တယ်ဆိုတဲ့ကောင်းတာမဟုတ်ဘူးသူများတွေကိုမတရားအသက်တွေသိရတာလောင်ကစားသူများပတ်စံလိန်ပြီးမှစားရတာသူများနေအဲ့ဒါကိုယူပြီးကိုချမ်းသာမှုကိုပဲယူမလားဒုတိယဒုတိယ hypothesis ဖြစ်တယ်ကျွန်တော်တို့နဲ့အတူတကွာနေပြီးဒီပြက်လည်းအမြင်မှန်ရသွားပြီလေသူတို့လည်းအမှန်နေစပြောပြီဒါပေမဲ့အဲ့လူတွေကတစ်ချိန်ကဘာတွေပြောခဲ့လဲလူတိုင်းသိတယ်အဲ့လိုပြောခဲ့တဲ့အတွက်လည်းယနေ့ခံခဲ့ရတဲ့လူတွေအဲ့လူတွေကိုတော်လိုက်ရင်မှဘလောက်လောက်လို့သူကတစိုက်မှမတိုက်ခိုက်နေတာပြောချင်တာ MUG ကိုတိုက်ခိုက်နေတာပုံကွေကြီးတိုက်ခိုက်နေတာဘာသူတို့နင်းနေတာပြောခဲ့တာအဲ့တော့ဒါကျွန်တော်တို့သွားမယ်လမ်းကြောင်းမယ်အဲ့ဒီလမ်းကြောင်းဖြစ်တဲ့ဒုတိယရဲ့ hypothesis လို့ကျွန်တော်ဦးချပြထားတော့ကျွန်တော်တို့ရဲ့ထင်ပေါ်ကျော်ကြားသောဆရာဇော်ဝေစုတို့အပါအဝင်အန်အေဒီယာပုဂ္ဂိုလ်ကြီးများတိုင်းသားကောင်းဆောင်ကြီးများဆယ်လီဘရီတီများထောက်ပို့နာမည်ကြီးများအာမီဒီယာများဒီနေရာမှာကျွန်တော်နှစ်မျိုးရှိတယ်ဗျာတိလားအဲ့ဩစရာပဲအဲ့မှာတို့တိုက်ဆိုင်တာတခုတွေ့သလားဘာတိုက်ဆိုင်လဲဆိုတော့ဘုံကဘာတူလဲဆိုတော့လေအဲ့ဒီကျွန်တော်အဲ့ဒီ equation ချတာပေါ့ကကြီး plus ခါကွေညီမြချင်းဂန်းငယ်အဖြစ်ထွက်တယ်အဲ့ဒီကကြီးရပဲကကြီးနဲ့ပေါင်းရင်စလုံးဖြစ်ထွက်တယ်အဲ့တော့ဘုံကဘာလို့လဲကကြီးပဲကဒါပေမဲ့တိုင်းပြည်မှာအဓိကကွဲနေတာခါကွေနဲ့ကကြီးစစ်တပ်နဲ့ပေါင်းမလားတိုင်းသားလက်နက်ကိုင်နဲ့ပေါင်းမလားအဲ့တော့စစ်တပ်နဲ့ပေါင်းရင်တော့အမှားတရားတွေထွက်မယ်စစ်တပ်ကအာဏာတက်မယ်ကိုယ်ဒီအလုံးခံရမယ်အဲ့ဒီလူတွေပဲအဲ့ဒီကာကြီးဆိုတဲ့လူတွေသူကစစ်တပ်နဲ့တကယ်အခုသူကတိုင်းသားတွေလာပေါင်းတယ်တိုင်းသားတွေလည်းလာပေါင်းရင်မဖြစ်မယ်ငါဆိုတဲ့အဖြစ်ထွက်တယ်အောင်ဝဲတွေရမယ်ကိုအင်အားကြီးစေမယ်ကိုတိုင်းအင်အားကြီးမယ်တိုင်းသားတွေလည်းအင်အားကြီးမယ်ကိုတိုင်းလည်းအင်အားကြီးမယ်ပထမအဲ့ဒီကာကြီးဆိုတဲ့လူတွေကခါကွေးဆိုတဲ့စစ်တပ်နဲ့တပ်ပေါင်းသူကဘုံပဲသူရဲ့ရွေးချယ်မှုအခုပြောချင်တာကဘသူရဲ့ရွေးချယ်မှုလဲကကြီးဆိုတဲ့လူတွေရဲ့ရွေးချယ်မှုပဲအဲ့ဒီကတော့ထင်ပေါ်ကျော်ကြားသောခေါင်းဆောင်တွေပေါ့ပြီးတော့ celebrity တွေပေါ့နော်အခုနာမည်ကြီးနေတဲ့အကြီးကြီးအတိုက်အခက်ခံနေရတဲ့ပြန်လဲဖြည့်ရှင်းနေကြတဲ့နာမည်ကြီး celebrity တွေမီဒီယာတွေအဲ့ဓာတွေအားလုံးကြီးသူကကကြီးတဲ့မှာပါပဲဒါပေမဲ့သူတို့ကကြတော့စစ်တပ်နဲ့ပေါင်းမလားဒီကကြီးရပဲသူတို့ကပဲတိုင်းသားနဲ့ပေါင်းမလားဒါပြည်မနိုင်ငံကကြမှာပဲသူတို့တွေကယူချေနေတာဗျဖြစ်ချင်တော့ဘာလဲဆိုတော့မြန်မာနိုင်ငံကကြမှာရသူတို့ယူချေတယ်ပထမယူချေတယ်ခကွေးဆိုတဲ့စစ်တပ်ဟာအင်အားကြီးတယ်အဲ့ဒါကိုမှီတာသူတို့ကသူတို့ကဒုက္ခပေးနိုင်တယ်ခကွေးဆိုတဲ့သူတို့ဥတပေါင်းမဲ့လုပ်တယ်တိုင်းသားတွေကကြတော့အင်အားနည်းတယ်သူတို့ကိုဒုက္ခမပေးနိုင်ဘူးအဲ့တော့သူတို့ဒီဘာနဲ့သွားချင်းချင်းလဲဆိုတော့အမှန်တရားတဲ့သူတို့ကိုဒုက္ခပေးနိုင်တာမပေးနိုင်တာတဲ့သူတို့ကယူချေလိုက်ကြတာဒီနေ့ကျမှသူတို့ဒီအမှန်တရားအတွက်ဒုက္ခပေးလဲခံတော့မယ်အဲ့ဒီကာကြီးဆိုတဲ့ဒီစစ်တပ်နဲ့ခါကွေးဆိုတဲ့စစ်တပ်နဲ့ပေါင်းလိုက်ရင်ရလာမယ်ရက်လက်ဒီငါတို့ကဆွဲချပါမှာ
ဲ့တော့မှအခုမှကာကြီးဆိုတဲ့စိုင်းသားတွေနဲ့ပေါင်းမှတိုင်ကာကြီး plus ကာကြီးပြန်ပေါက်တာပေါင်းမှထွက်လာမှအဖြစ်ဒီငါအဲ့ဒီငါဒီငါတို့ရဲ့အောင်ပွဲငါတို့အတွက်ပါကောင်းတယ်ဆိုတာသိသွားအတိတောက်ကြတာပေါ့ဒါပေမဲ့အောစီယာကဘုံဘုတ်တူနေတာဘာလို့လဲကာကြီးကာကြီးကခခွေးကိုယူမလားကာကြီးကိုယူမလားပြောချင်တာစစ်တပ်ကိုယူမလားတိုင်းစားလက်နက်ကန်ကိုယူမလားတချိန်ကစစ်တပ်ကိုယူခဲ့တဲ့လူတွေယနေ့လည်းတိုင်းပြည်တွင်းမှာယူနေတဲ့လူတွေကတော့စစ်တပ်ပဲအင်အားကြီးမယ်ဒါကြောင့်လည်းကြည်လေရန်ကုန်မှာသူတို့ပဲကြည်အင်အားကြီးနေတာအဲ့ဒီယူခဲ့တဲ့လူတွေကသူတို့မျက်နှာကြည့်ပြီးနေရတာအဲ့ဒီစစ်တပ်ကလူတွေ၃နှစ်အတွင်းမှာလှုပ်ရှားလိုက်ပြီဦးစိန်ဆိုင်တွေရွှေဆိုင်တွေဘိန်းတွေအကုန်လုံးအခုအကြီးပွားတဲ့ကြီးပွားပို့ပြီးတော့အစတရားတော့ပို့ကြီးရောပါပြီအဲ့ဒီပေါင်းတဲ့လူတွေကတော့သူမသားကိုမသားပဲဘယ်နေ့လာဖမ်းမှကြောက်နေရတော့စကားမမှရဘူးဦးဂါကြီးအဲ့ဒီဂါကြီးတွေကဂါကြီးနဲ့လာယူလိုက်လာယူလိုက်တယ်တိုင်းသားလက်နက်ကန်အိရာကိုအိရာတွေယူတဲ့ခါကျဒီနေ့ပါပြပြီအမှန်တရားတွေနှိစက်လာပြီမျိုးလင်းချက်ဆိုတဲ့ဖက်ဒရယ်နဲ့ဒီမိုကရေစီဆိုတဲ့သူတို့ကိုယ်တိုင်ရဲ့အခွင့်အရေးတွေနဲ့အနာဂတ်နိုင်ငံတော်ကြီးအရေးကိုမျိုးကုလာရပြီအဲ့တော့ကျွန်တော်ရဲ့နောက်ဆုံးဖော်မြူလာဒီဂါကြီး plus ခခွေးကြီးများချင်းဂါငယ်သူဒီမို့ကာကြီး plus ဂါကြီးညီမချင်းကအဖြေကငါပဲအဲ့တော့ကျွန်တော်တို့ဒီဂါငယ်ကိုယူမလားအဖြေကိုယူမလားငါကိုယူမလားကျွန်တော်ကငါပဲအဲ့တော့ဒီ hypothesis အရာကျွန်တော်တို့ဒီမနေ့ဖြင့်ငါဆိုတဲ့အဖြေထွက်မှာဘုံတဘောသားကြီးညာချက်ထွက်မှာအဲ့တော့ဒီကကြီးဆိုတဲ့အုပ်စုဝင်ပေါ့ဒီ access ခေါ်တာပေါ့နော်တင်ချသဘောတရားတွေဒါ access ပေါ့ဒီ access ကသူပေါင်းတဲ့လူပေါ်မူတည်ပြီးအပြေးထွက်နေတာပထမ hypothesis ကိုရွေးရင်ခခွေးကောင်းစားဖို့ဖြစ်တယ်ဒုတိယ hypothesis ကကြီးနဲ့ကကြီးကိုရွေးရင်နှစ်ယောက်လုံးကောင်းစားဖို့ဖြစ်တယ်ငါဆိုတဲ့အပြေးကိုထွက်ဒါဒီမနေ့ဖြင့်မနေ့လွန်ခဲ့တဲ့နိုင်ပိုင်းအတွင်းမှာပေါ်လာတော့ပဲတဘောဓာအခြေညာချက်ကိုကြိုးစိုးထောက်ခံပြီးတင်ပြပေးလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်